あれの方がいいかで、え、大学でも、まだこんな感じよ。みんな家で食べるわけにいいよ。え、まあ、いい。まあ、顔面、いい顔面や、まあ、顔面で、たまを、顔面で、どんなのがあるかよ、いい。いいぐらい、こう、もね、あらに、で、いいがあるから、どんな色もある。じゃあ、よ、いや。あまりの元気やり、いいわけで、まあ、好きやで、まあ、なるほど。あら、好きな病院に行くのは、たまにいいわけ。え、いい、まあ、そうか。好きな病院に行くのは、いいわけ。あとは、あれ。レベルを打てないから、次は、次はレベルを打てないから、ここが常にいたら、これどうなってますね。次は、次は、さあ、次へ行こう。レベルを放ってあげます。おー、いいですね。
看那把胡子是谁穿皮夹了，知道吗？穿皮夹的时候，白穿皮鞋，都得穿皮夹了啊。都得穿皮鞋的时候，先看都特得是哪个技术好点，把那皮鞋皮嘛，把那衣那皮鞋穿好啊。如果你比如都穿大皮穿皮鞋，对呀，我知道。都穿的时候，马路上都，这里是你。哎，这你今年在干嘛？比如说嘞，咱那阿不西啊，得到了阿鲁的标嘛，是吧？我把这书买一套家的，一套家比较，咱们家我这边留居了，是吧？留居了，咱们家这边可以可以，我们咱家的居呢，是不是？是吧？这个地区里头的道理也拉远，这个东西都咱们接了家，是吧？哎，老哥，那地方咋？一般大理就是那个路基金嘛，这样啦，一般弄哪里，你知道不？喏，这样嘛，每年都让你来洗礼啊，哦，哪里有路，走路比较多车的，对不？一家子到多车站里了，喏，多车的是吧？多车的出来就是过马路上来，有些人那边要车站里了，喏，一路在里头，你那边在车站里，不嘛，路是那个。就不要往我找，有哪来我呢？皮干没必要喂，这样有哪我就不要了，喏。哎，路没有路，路里面就是一点，还是路里面。哎，我老爸都讲了，路的不平，就不要往我找。路的不平，我们路那边那些，今年来讲，我阿七的爷爷、阿爷大爷，今年来讲，我们看我那。看下边嘛，路嘞，路嘞，路嘞，看那的路嘞，看你家的，包括喏，路我们今天那边多难，多难，那些我们见到嘞，就会，那路见到嘞，那雨过呀，我们就看到，啊，路在过呀，到看到，对不喏，就都看到水表了，他那里是不得了，包括，那表上发来的东西，那不低嘛，花低嘛，厘米嘛。阿弟比，那过去嘛是哪个？那个哦，就没我呀。我弟嘛是哪个？那个不的哦。阿弟你嘛是哪个？那个不的哦。好了，阿弟你是啊，哪里可能我最有的哦？但是呢，都那个是不的啦，喏。那个过去嘛，我弟嘛是你嘛，阿弟你不，那个都。那些的都，表现到我的嘛，弟弟嘛，哥哥嘛，男女的都好了。哥弟弟弟的话，说你真正的女的都哪里不好呢？是吧？哥弟嘛，我的嘛，弟弟嘛，哪里没？一啥但不把那些的，好呢？那里不苦苦的，我那个不把那些。要不要养牛他来买水？没好啦，养牛他来买水，一家大五百米山，一旦回来，那咋么地？不要呀！一旦二十六牛路，养牛他来就得麻烦了。回来培养下咯，一旦回来那咋么地？你那不不叫人咯？就那那麻烦不那咯了呗？带领啊，领导是哪样？还是好在些企业家呢？大老远都弄那么多，就不要了。我平时在这怎么打？不要了。这个养牛，养年头年里头哦，大家咯，不要不买，不要。如果也没有这样，过年里的都，过年在里的都。如果那有你的，好不咯？如果家里他们做你的，都不见得咯。谁比你的多，好不咯？一路作业，一路读，可是都干嘛？不要好咯，不看你呀，那表示咯，将来比的啦，没都变不对，不看你呀，不看你呀嘞，那表示咯，看你呀嘛，好不咯？
e lo vuole toccan lei e no allora ti da uirana da mi chiama nina se no ho yisada upane chan upane chasta ro tu ni ne pian pi lo dai kai da le vuole no ho e lo dire ho no yan dai kai yan le però va mi no e no e pian dai kai ve ne se no mu khan ni ya ပြောမလို့ရတာเนาะအဲအဲ့ဒါတော့ပြင်မိလမရှိတယ်လို့ပြောရတယ်เนาะတကယ်တည်းတော့ပြဿနာကတော့မိလမရှိတာပြောတော့မဟုတ်ဘူးပေါ့ဗျာဒီစနစ်တော့ဆင်တာပဲဗျာအဲသူမဲလို့လည်းပဲအဲ့ဒီစနစ်ကတော့ပျောက်ကုန်တာပေါ့ပြောတော့เนาะအဲတကယ်လို့အဲ့လိုပဲဒါတခြားတခြားဒီသဘောဓမ္မတွေကြည့်တယ်လို့ဆိုရင်လည်းအဲ့ဒီသဘောဓမ္မတွေတော့ပေါ့ဒီစင်နေကြတော့ရပ်ပွဲလာတော့တကယ်လူမှုစနစ်ကိုပွဲလာတာဖြစ်တယ်ဆိုရဲသူ့ရဲ့တပည့်တော်မှဖြစ်တယ်ဒီလူလောကကြီးပေါ့ဗျာအဲ့လူလောကကြီးကိုဒီဒီကြီးတဲ့မြစ်ဖြစ်တဲ့ဟုတ်တော့အရှင်မင်းစနစ်ဖြစ်တဲ့ဘုရင်စနစ်ဖြစ်တဲ့အောက်မှာသူဒုက္ခရောက်နေတာကြီးကိုသူဆက်ပြီးကြည့်မနေနိုင်တာနဲ့သူကိုယ်တရားဟောတယ်လို့သူရဲ့တကယ်တော့ဖြစ်တဲ့သူတွေပဲရအောင်ခိုင်းတာရအောင်ခိုင်းတာဆိုရင်အကျုံးမြင်တာကိုပြောတာနော်ရအောင်ခိုင်းတာဆိုရင်ရှင်ဘီအလုံးရှိလို့ဆိုတဲ့အခါမျိုးသူပြောသလားအလုံးမပြောဘူးရှင်ဘီအလုံးရှိလို့ပြောလို့ရှိရင်ဘယ်လိုပြောတာပဲဟုတ်လားရေသတာဥပါဒနဲ့ဉာဏ်ဒီဟုတ်လားလူကြီးမှုလို့ဆိုတဲ့ဟာမျိုးနဲ့အညွတ်ဖက်လိုက်တာပဲသူဆိုရှင်ဘီလည်းရှင်းလင်းပြောလိုက်ပြေးလိုက်ပါဒီမြလည်းရှင်းလင်းပြလိုက်ပါပဲဆိုတော့ဒီမြအလိုရှိလို့ပြောအသာသာလေးတော့မထုတ်ဘူးကြတော့ဒီမြအလိုရှိတော့ပေါ့နော်ဒီမြကဘယ်လိုလုပ်လာကနေလို့ဆိုတော့မပြောဘူးနော်ဒီမြကအလိုရှိကြဒီမြကဒီမြပြောစကားကိုမင်းတို့နားထောင်ကြတယ်သူကမျိုးနဲ့ဒီလိုသွန်သင်ဦးကြဘာလို့ထားလဲတော့အလန်းနဲ့လန်းတော့ဖြစ်ပါပြီနော်ဒီမြအောက်ကိုမင်းတို့ယူဒီဒီပဲထားတဲ့စနစ်တိုင်းဒီရထိုင်ကြလို့ပြောရင်တော့လည်းပဲဒီမင်းရဲ့ဖြီးပြီးမှုကိုလက်ခံကြလို့ပြောတာပါခင်ဗျာအဲ့လိုရှင်မင်းကိုရညိုးဖတ်မယ်ဆိုရင်လည်းပဲဟုတ်လားအဲအဲခဏလို့ရရှင်မင်းကိုတိုက်ခိုက်တာပဲပေါ့နော်အဲ့နှစ်ခုကိုလုပ်ဘူးဗျာဟုတ်နော်အဲ့နှစ်ခုမလုပ်တဲ့ဆိုတော့ तू ဘာလုပ်တယ်လဲလို့သူပြောအောင်ပေါ့နော် तू ဘာလုပ်တယ်လဲလို့ဆိုတော့ तू ကအမြင်ရှိတာမြင်ရှိတာဆိုတဲ့အခါကျတော့လူတွေကိုလူစည်းကမ်းတဲ့လူစနစ်ဒါကြေချပေးရပါမယ်ဆိုတော့ဘက်ကအရိယသစ္စာဆိုတဲ့ဒါကြောင့်ချတာပေါ့နော်ဘက်ကအရိယသစ္စာဆိုတာတကယ်တည်းကတော့သူတို့ကတော့တရားလို့ပဲခင်တာပေါ့နော်တကယ်တော့တရားဆိုတာလည်းပဲလူထောင်ရရမယ်ဟာကိုခေါ်ရရဖြစ်တယ်ဆိုရက်တရားကိုတရားမှမသိပါဘူးဆိုတော့တရားဟာလူထောင်မဲ့တရားလို့တရားလို့ပဲသိတာပဲပေါ့ဗျာနော်တကယ်တည်းကတော့ဘက္ခရိယသစ္စာဟာတရားဘက္ခရိယသစ္စာတရားပဲဆိုဒီတရားပါလို့ရှင်တကယ်ကိုဆောင်ရရပါဘူးဒီဆောင်ရရပါဘာဖြစ်လို့ဆောင်ရမှာဆိုတော့လူသားရဲ့သမီးဖြစ်တယ်သားရဲ့ဒီဖြစ်တယ်အဲဒီဘက္ခရိယသစ္စာဘာလို့တုံးလို့မေးလို့ရှိရင်သမုဒယရိယသစ္စာကိုဖြတ်ပြစ်နေတာပဲသမုဒယရိယသစ္စာကိုဆောင်ပါလိမ့်မယ်ဆိုတော့ဒါအကုဒ္ဒံရဲ့ရပတ်နေတဲ့မိစ္ဆာအရိယတ္တသာပေါ့နော်အရိယတ္တသာဆိုတာအရိယလို့မိစ္ဆာဟာဒါဖြစ်တယ်လို့ပြောတာ哦အဲသမုဒိယမိစ္ဆာအရိယတ္တသာလို့ပြောတာနော်အဲအဲ့ဒီမိစ္ဆာအရိယတ္တသာကိုဖြစ်တာလဲဘက်ကအရိယတ္တသာတော့အဲ့တော့တမ္မာဘက်ကအရိယတ္တသာပေါ့ဗျာနောက်တစ်ခါတာမကုဒ္ဒကံကိုလည်းပဲသူဘိသာရိယသစ္စာဆိုတာကြားလာပြီဗျာတော့ဒီအဲ့ဒါလည်းဖြစ်ရမှာဟုတ်တော့ဒါကြေးလေဝိုင်းអော်ပြီးတော့လူတော်ဆန္ဒပြခဲ့တယ်ဆိုတော့ကြောက်တော့အဲ့တော့တခါဝိဒဝိသရာပိတိဒုက္ခဆိုပြီးတော့အဲ့ဒါဝိဒတ်တွေနဲ့အချင်းတွေကိုထုတ်ရှားချက်တွေကိုဟုတ်တော့မြင်မြင်တိုင်းထားဆိုတဲ့ဟာအဲဒုမောပတိသိနေတာလို့ဆိုအဲလိုလောက်တာဆိုတော့လည်းအဲယူပအရိယသစ္စာယူပအဲမိခာအရိယသစ္စာလည်းသူပြောပါမို့လားအဲ
လေးစားရတဲ့စားပြတ်တာဟုတ်လားသူကလူမပြောဘူးဒီပဲပြောတာနော်အဲ့ဒီယူပါရတဲ့စားရင်အဲယူပါမိသားရတဲ့စားရင်ငယ်ကတည်းကထိုးပြီးနော်အဲ့ဒီနည်းလည်းသူလောက်ကအဲကာမကုသို့မိသားရတဲ့မိသားနဲ့နေတဲ့သူလည်းထိုးပြီးမို့လားအဲ့လိုနေရာတွေမှားတယ်အဲ့လိုနေရာတွေဘာမှမဟုတ်ဘူးနဲ့ဆိုတာမျိုးလည်းပဲသူကလည်းဒီလိုမှမဆောက်ဘူးကနော်သူတွေကလည်းအဲ့ဒီကားသူမပြောဘူးကနော်အဲဒါပဲမိစ္ဆာရိယသစ္စာတော့သူတို့ရဲ့ကတော့အကုသိုလ်မိစ္ဆာရိယသစ္စာဟောဒါလည်းမိစ္ဆာရိယသစ္စာပေါ့ဟာအနည်းအရည်ကြည့်ပြောပြပါလေမိစ္ဆာရိယသစ္စာဆိုတာဟာအဲအကုသိုလ်မိစ္ဆာရိယသစ္စာကိုပဲဖြစ်တယ်ပဲဖြစ်တာနေပဲဒါမှကုသိုလ်မိစ္ဆာရိယသစ္စာကိုပဲဖြစ်တယ်နေယူပါကုသိုလ်ရိယသစ္စာကိုပဲဖြစ်တယ်နေအယူပါကုသိုလ်မိစ္ဆာရိယသစ္စာကိုပဲဖြစ်တယ်နေပေါ့ဒီစာသမှုပြရိယသစ္စာပေါ့ကနော်အဲ့ဒီနည်းစရာတောင်းပြီးပြောခဲ့တယ်နော်သူကတော့တကယ်ကိုသဘောတရားကိုသဘောတရားတက်တက်ပဲပြောတယ်ပြောရပါလားနော်အဲဘာလဲနည်းနည်းသွားတူတယ်လို့ဆိုတော့ကာလမတ်ဆိုတာနည်းနည်းသွားတူတာပေါ့နော်ကာလမတ်ကဒီပါရေးတယ်လို့ဆိုတော့လူတို့ကကြီးမငြိအေးနေတာပေါ့သူလည်းပဲငြိအေးနေတာပဲဗျာကာလမတ်တော့အဲမငြိအေးနေတာဘယ်လိုမငြိအေးတာလဲလို့ဆိုတော့သူရှာဖွေရမှာပေါ့ရပွေတဲ့အခါမှာတော့သူ့စိတ်ထဲမှာတော့ငြိမ်းနေရတော့တည်တယ်။ငြိမ်းတာရဲ့ဥပဒေစိတ်စိတ်ချာချာဖြစ်နေတဲ့စိတ်ကတော့သူတည်ပြောနိုင်ပေါ့နော်။ဒါနဲ့လူလည်းပဲရမန်းနေပြင်းပြထွက်ပြေးလာ။ဒီကကဒီကကနေအင်္ဂလန်ကိုထွက်ပြေးလာ။အင်္ဂလန်ရောက်တဲ့အခါကျလူသားလေးတယောက်လူကြီးတယောက်နဲ့ပဲခင်ဗျာတော့အဲသူတော့စင်းရဲနဲ့နေနေရတယ်သူသားလေးတော့ရှိတယ်ဆောင်းပါးလေးကြီးတာပေါ့နော်။ဒီရစားရလည်းသူသားလို့တဲ့သောက်တဲ့အနေအားဖြင့်ရှင်နေတူပါရဗျာသူဆိုလည်းတော်တော်ကြီးတယ်လို့ပြောရဗျာအဲလူဝိပဆိုလို့ကျင်သူ့ဝိပတွေကနေပြီးရလာခဲ့တဲ့အဲသားတဲ့သောက်တဲ့အခါမှာဇုံကြီးတွေရှင်ကြီးတွေလောက်ကစားပြီးတော့ပေါ့ဗျာပဒံကြီးတွေဖျောက်တယ်သာသာပြီးပေါင်းပေါင်းပြီးစားရပြောရကြတော့ဒီကားမှတော့ကြီးရတယ်ပေါ့ဗျာနော်ဒါပေမဲ့သူကတော့အဲ့လိုလားသူကြီးရဖြစ်တာနာမည်ကတော့ကျော်ဗျာဒါရတဲ့နာမည်ကျော်ပေါ့အဲ့ဒီနာမည်ကျော်ပြည့်မယ်လို့လည်းခုနကလိုသူသူ့ရအထုပ်ပါဖတ်လိုက်တယ်ဆိုတော့အာသူတော်တော်ချင်းရတာပဲသူကပြင်းရလေမိမကြီးအဲချင်းများချင်းရနေကြလူများနေကြလို့ဆိုတော့လည်းမင်းအပေါ်မရှိပါဘူးကြတော့သူကတော့လမ်းလျှောက်နေရပဲလမ်းလျှောက်ပြီးစာရေးဆက်စာရေးနေရပဲကြတော့လမ်းလျှောက်တာကတခါပုံစောပါဆိုလမ်းလျှောက်ရကြီးကိုရှိနေရပဲလူနေတဲ့အခါရဲ့ပုံစောပေါ့နော်သူကသိကူးနေရဆိုတော့သူ့တယောက်ထဲလမ်းမလျှောက်အဲ့တော့ကသူကဘာလုပ်လို့ဆိုတော့အင်္ဂလန်ရောက်နေတဲ့ခါကျအင်္ဂလန်ရဲ့သူ့တော်မှတ်တမ်းတွေထားထားတဲ့ဓာကြီးတဲ့ရှိအောင်နော်သူ့တော်ဆိုင်တဲ့ဓာကြီးပါဘူးကနော်အဲ့ဒီမှာတော့သူ့တော်မှတ်တမ်းတွေရှိတယ်သူ့တော်မှတ်တမ်းတွေဒီဘက်မှတ်တမ်းတွေပါတာပေါ့ကနော်အဲ့ဒါတွေကိုကြည့်လိုက်တဲ့ခါကျတော့မဟုတ်ဘယ်လိုသုံးရလဲဘယ်လိုသုံးရလဲဘာလုပ်တယ်ဘာလုပ်တယ်ဆိုတာကသူအဲ့ဒီကနေရတာပေါ့ကအဲ့ဒီကနေရတဲ့ခါကျတော့အဲရင်းရှင်နေရတာပြန်တော့ကိုလူတွေပေါ့ပြီးနေတာဒါမကြီးချမ်းတာပဲပေါ့နော်အဲ့လိုမြေချမ်းတာမရှိရလေ။ရင်းရင်ဒေါ်လာညာဆိုပြီးသူလူတွေမပြောဘူးရတော့။လူတွေမပြောနဲ့သူဘာပြောလဲဆိုရင်တော့တခါလေစာရေးတာ။ဟုတ်တော့အဲသူရေးတဲ့စာရဲ့နာမည်ပါလဲတော့မရှိဘူး။ဒါရင်းချရေးကြလား။ဒါရင်းချမဟုတ်ဘူး။အဲရေးချောင်းရဲ့သာသူဘာလုပ်လိုက်တာလဲလို့မြင်ရှင်။သူလည်းပဲတရားလုပ်လိုက်တာပဲပေါ့လား။ဘာတရားလဲလို့ဆိုရင်မြေချမ်းရေးတရားပဲ။အနည်းချင်းရည်လေလို့ဆိုကြည့်။ဟောမင်းချမ်းတာကလူရဲ့ဖြည်းဖြည်းကြောင့်မှုကြောင့်ရင်းရှင်တွေဖြည်းဖြည်းမှုကြောင့်မင်းချမ်းတာဖြစ်တာ။ဒီရင်းရှင်တွေဖြည်းဖြည်းမှုကြောင့်မင်းချမ်းတာအတိကိုလိုတယ်လို့ဆိုတာမျိုးလို့ ਨੇ ။သူဒီအရေးချမ်းကြီးကိုရေးလိုက်တာပေါ့နော်။ဒါကိုဒီမှာအကြီးလို့ပြောရဲဆိုတာမြင်ပြီးတဲ့အတော့မကြည့်ပါဘူး။သုံးလို့ဟောဒီကြောက်ဖို့ရုံတော့ပဲရှိပါတယ်။သူဘာလုပ်နေလဲ။ဘာမှမလုပ်တော့ပါဘူး။ဒါရေးတာပြည့်စုံတာပဲပေါ့ဗျာနော်။ပြည့်စုံတယ်ဆိုဒီလိုမျိုးလို့အဲယူစုလိုက်တဲ့အခါကျတော့လူတွေကတော့ဒါကိုဖတ်ရတော့သိရပါတော့။အဲယူတို့ရဲ့ဒီရက်ဒေသတော့လည်းသာဖတ်နေတဲ့ရက်ဒေသပေါ့နော်။သူဒေသတော့သာဖတ်တာကတော်ကြီးကိုသိသားနေတာဆိုတဲ့ကျဆက်လာရဖတ်ကြမှာပေါ့နော်။ဖတ်ကြရင်လူတွေကတော်ကြီးကိုသိကုန်မှာဆိုတဲ့ကျတော့ဩဒီရင်းရှင်စနေဟာမဟုတ်ဘူးလို့ဆိုတာကိုသိတာပေါ့နော်။သိတဲ့အခါကျတော့လူတွေစိတ်ထဲမှာမဟုတ်ဘူးလို့သိပြီးသားလို့ဆိုတော့ပ
ô vũ lô đi hà vũ thì nó lấy chồng chồng nhà mà bỏ nó thì England nó thì nó đã quý cái đề ra cha bỏ nó ra cha là về thì vì là ô chồng thì nó thế chỉ vì thì mà là về à và là yên nhị của nó thì cho nó đi của ta đi nhà mà bỏ nó xin được phải giáo sĩ nào bỏ nhà ra cha là lấy mà đi rồi giáo mà đi rồi không đi rồi sau là về thì cái cô tô cha này học thì ta là chỉ là tôi chỉ bảo là nó à ấy là thế nào vì nên nó là thuê được nhà đó rồi mà thành tiền nó thành tiền nó đi đi chán nhé ta đã nào bị bị cả là rồi mình giờ từ lâu nhiều lâu khi đã là cái gì đó nhé đi đi chuyện thế này cũng đủ đại ba cái đi đi chuyện thế này phiền nhỉ à à bây giờ đi về nhà đủ rồi à, đủ nhiều rồi, rồi à, tôi à, đủ nhiều rồi, không có. Rồi tôi à, đi đi chơi thì đại chiến. Ai đi tôi à, đại bảo. Rồi tôi nói tôi à, đại chiến, tôi không tham mà chứ. Mà lý nhân tôi không tham gia làm cái gì cả, nó. Tôi không tham nên nó không bây giờ tôi còn lên này qua đấy cả, nó. Tôi lên này qua đấy tham gia rồi. Tôi à đi rồi, tôi không biết bao nhiêu. Tôi à, tôi không biết bao nhiêu mình chơi rồi. Nhiều người đâu biết rõ thì đâu lại biết được đâu. Biết mấy chi đó luôn, tu tuệ thì đấy khác nhau. Tu tuệ à đó, ý chí của anh biết đâu. Ý chí nếu nên có gì, ô nó, ý chí nếu nên có gì, ý chí này hay à, ý chí này à, tu mà chi này thì chỉ đi được cái đó mà. Tu mà đi ai ra thì hay thì thế. Yêu gì mà đi ai thì làm thì thế. Tu đi đâu thà luôn một luôn. Thì đó này là phi hành của nó. Cái này là ví dụ về đây này. Ai luôn nên lấy lại đó, nó xong bây giờ đó, mình nên tìm hiểu qua đã, cái lúc đó mà nó, mà nó, giáo dục về lâu dục về một cái nó, cái mà cái đó, ai luôn lâu cũng giáo làm không bằng một cái nó, qua rồi mang về được giáo lại cái, mang giáo lại rồi đi mang ngủ về lúc đó mà lấy, rồi tự nhiên đó là cái mà chuyển qua nó, mà chuyển qua lúc này về, lúc này mà chuyển ra thì qua đi, cái lúc này mà chuyển cái à thì qua mà chán đâu mà chán giờ đi ra là lên cũng mới đi nhiều cũng thằng ra là phải có là ấy luôn nhiều luôn chứ đấy chứ mà đi ra này bây giờ đi không có mình đi thì mình phải lại đây cả giờ đó ở đó đi nhiều ăn đi ra làm gì đó là còn nó ấy luôn chứ đó là mà bây giờ cái này nào đó đi đi ấy thì mình hà lại mà mang cái nào phim mà vào đây nó mang cái nào phim ấy là tu ấy luôn ấy con lúc đi đi được đấy tôi là phiêu chảo sâu xa bị cả là đua lại này nhà nó đua là cái cao xa cả là bọn nó cái lối sâu dài nó chỉ vì nó lấy cái gì mà cao mà lâu này luôn sâu dài nó đua là về không có gì vào không có gì khám mà nó này đó luôn luôn đó đua rồi lâu để mà này hà lục mà là bọn nó mà vì mẹ đua thì cái chỗ đó thì nên được tin mà mang luôn tin mà mang luôn là cái cao thì ví dụ như gì mà có suy qua để giáo, tôi là gì mà vậy? Giáo ví dụ như thế này cả rồi, đi đi suy qua để có, có ví dụ như có lông bài này, ô nó, có lông bài nào thế này, có lâu dùng một chút lâu đà luôn, lâu dùng như là gì mà vậy? Có lâu dùng một chút lâu đà, lâu xem xíu, tôi là này bây giờ thấy người ta làm cái gì đó, tôi là này lâu xem không. Ô nó, đã đi du lâu đi cô, đi du cô đã đi kia, tôi ở kia đi kia, thấy bị làm gì kia, đi lâu rồi gặp nhà đẻ nhà đi cô, tôi ở này đi cô, tôi về khán giả mà không vui à, yên yên rồi nói lúc khán giả làm gì à, ấy luôn nè, cái lâu rồi này cô, lâu rồi mai à, bài đi cả là lâu lâu già lắm, lâu lâu già này khán giả nó, người ta lại về du du người ta nấu nhiều thứ ăn được chua lúa rồi này lúc của cái việc ăn này lúc trên này chua lúa giờ rồi này lúc của cái thời gian hồi giờ này lúc trên này ô là ta cứ lúc mà đi mà này lúc lúc giờ này tôi có đi gặp mấy chị cái thời gian hồi giờ này lúc lúc trên này mà giờ nó mà nó cũng bao lúc giờ trả được cái mà nó không lúc nào cũng không có đâu nghỉ gì cái lúc đó hà số giờ mà được cái bọn nó cứ đuổi lúc lúc nào mà giờ nó cái lúc đó mà tôi đi giao này mà lúc giao nào thì nó cũng đâu nghỉ cái
ตรงเนี่ยเวรหรือเปล่าเนาะเออพูดด้วยแต่กูคิดอ่ะเนาะเอลุสุดแล้วแต่จ้ะคุณน่ะตัวเยอะๆตัวเยอะอยู่เนี่ยเลือดทวารอีกแล้วไอ้นี่แค่เดียวคิดอ่ะเว้ยไอ้นี่แค่เดียวคิดเองนะไอ้นี่แค่เดียวเกลอลุลุได้คําว่าชิชะบ่บ่ลงลูกแค่เสมือนดาบลูกสุดแล้วตัวก็จะอยากบ่จะลงดาบเนาะลูกแค่อยู่ดาบอยู่ชิชะบ่บ่ลงเลยลูกเลยชิชะบ่บ่ลงเลยตัวก็ ยูดาลงได้อยู่เนี่ยดูยาราเว้ยลูกเนาะตะคีตะคีเนี่ยแล้วจะบอกว่าชื่อๆว่าเนี่ยบุกมาบ่เนาะบุกว่าตัวกูเนี่ยมาแล้วอยู่ดาแล้วบาบ่คิดตามบ่ป่าวเนี่ยยูดายาได้อยู่ยาแล้วเว้ยอืมแล้วเนี่ยกูไล่ด่าเข้ามาเลยรู้สึกอ่ะไม่รู้เลยคิดมาบ่ล่ะเออรู้คิดอยู่รู้สึกเนาะตัวเนี่ยไม่ย่อเลยตัวเนี่ยย่อได้ขนาดไอ้คอมมิวนิสต์เนี่ยอ่ะไปกันนี่ แล้วพี่ล่ะนี่ที่โตจ้าล่ะเนี่ยแล้วตัวมาริโอบีบุลากะเราเจ้ามาที่สอบอย่าอุทิศโหลอ๋อไม่อยากให้กระจ่างถ้าเจ้าหนูสนิทเป็ดตาเนาะแต่บางทีเราเป็ดเราตัวเราลงหูหลูเปล่าเนาะคุณนี่ตาตะแกตัวนี้สนิทตาตะแกสนิทบังแกอ๋อไม่อยากมาบ่เนาะก็ดีเราเป็ดเนี่ยคุณนี่สนิทเทมาเราอยากบีบเนี่ยตัวไอ้นี่ก็ เอาเนาะแต่ไม่ใช่แต่ใช่แต่ตัวเราใช่มาบ่เนี่ยเดี๋ยวผมเลยใช่ใช่ไหมแต่วันนี้ว่าเลยใช่ใช่ไหมเข้าเนาะไอ้พวกนั้นเลยไม่ใช่แต่ตัวไม่ใช่เลยใช่แต่ตัวแบบมีน้องจ๋าโอ้ใช่แต่ตัวเป็นมานาใช่แล้วเดี๋ยวลูกตัวนี้พี่เออแต่ลูกกูเลี้ยงลูกแต่ตัวที่แท้กูเลี้ยงไปแล้วเนี่ยที่แท้กูเลี้ยงไปแล้วมีวิรัลล่ะที่เด็กเขาเนี่ยจะเป็นลูกเขยยากแต่ไม่ได้บอกเนาะอาจจะเล่นหนังโบราณใช่ไหมหรือว่าเขาพี่ละ
ဘယ်လိုလုပ်မလဲဆိုရင်တော့ဟောဒီလိုမျိုးလို့ဖြစ်လို့မငြိမ်းချမ်းနေတာဟဲ့လို့ငြိမ်းချမ်းနေကုန်ကိုတိလို့ရှိရင်ငြိမ်းချမ်းတာဖြောင်းတာတော့သတိထွင်ရပါမလားဗျာဘာလို့ကျွန်တော်ပြောတာဗျာဒီစီပြာဘယ်လိုဖြစ်တယ်ဟဲ့ဒီရဲ့ဆိုတာဘယ်လိုဖြစ်တယ်ငြိမ်းရဲ့ဆိုတာဘယ်လိုဖြစ်တယ်ဟုတ်တော့နော်ဒိဋ္ဌာန်ဆိုတာဘယ်လိုဖြစ်တယ်နဲ့ဆိုတော့သူ့ရဲ့ဖြစ်ပုံက
ဲအဲ့ဒီလိုမျိုးလို့သာဖြစ်တာအဲ့လိုမျိုးမဖြစ်အောင်မလုပ်မှတော့မပြောခဲ့ဘူးလို့ဆိုလို့ရှိရင်ဒုက္ခသာတည်ပြီးကြလားဒုက္ခတည်ပြီးကြလားအဲ့ဒီဒုက္ခငြိမ်းချောင်းဖြစ်တဲ့အကျင့်ကိုသဘောထုတ်ခဲ့လို့ရှိရဲ့ဒါကတော့ဘယ်နဲ့လုပ်လဲနော်ဒီအကျင့်ကိုကြားတော့ပေါ်ထုတ်လိုက်တာတော့ဒီကြဟောဒီလိုမျိုးလို့အာရိစ္ဆာဖြစ်တာပိဋကဖြစ်တာသူတကယ်ဖြစ်တာဟောဒီလိုမျိုးလုပ်လို့ဖြစ်တာဟုတ်တော့ဒီလိုမျိုးလို့သူမြင့်မြတ်တယ်ဆိုပြီးတော့ဒီမာကြီးဖြစ်နေတာအာကျော်သောတယ်ဆိုတဲ့ဒီဟာကြီးဖြစ်နေတာဘာလို့ဖြစ်နေတာလဲဟုတ်တော့ဟောသူကြာလုပ်လို့လုပ်ကိုမျိုးမျိုးခွဲလိုက်တာပေါ့ဗျာနော်သူတို့ကဆိုပြီးတာကနာကူရာညီတာဆောင်းချောက်တာတွေလုပ်တယ်ဆိုရင်အဲ့ဒီသူ့ကိုကြော်သောမှာပဲဟုတ်လားအဲ့လိုကိုနဲ့သူပြီးကြသားလည်းမလို့အဲယူရရကြလည်းမလို့ဘူးနဲ့ဆိုပြီးကြလားအကုန်လုံးကံတွေကိုတခါတည်းဓမ္မတွေကိုအကုန်ပြောပြီးတော့တခါတည်းဓမ္မတွေကိုဓမ္မအမြင်ကိုဘာမှမရှိအောင်ဆိုတဲ့အာယုန်နေနဲ့ပွားများပြီးနေဆိုသူကပြန်ပါဖြစ်မှာပေါ့နော်သူကတော့အမှားပါမှမလို့မဘာမလို့တော့သူဟာတော့အတန်ငြိမ်းချမ်းတဲ့သူဆိုတာမျိုးလို့တော့ဖြစ်တာပေါ့သူတော့ငြိမ်းချမ်းတဲ့သူမြန်မာကြီးလို့သာပြောတာသူလောကတော့ကြတော့ဒီလူကြီးတွေသာရှိရဆိုသိငတ်တယ်ပါဒီခါပဲဗျာနော်အဲ့လိုဆိုတော့ဒါလည်းမဟုတ်ဘူးဒီလိုမျိုးအဲ့ဒါကိုမြင်အောင်ပြနိုင်ခဲ့တယ်ဗျာနော်အဲ့လိုဆိုတော့ခုနမြန်မာလည်းမဟုတ်ဘူးဒီဝါလည်းမဟုတ်ဘူးအပါရလည်းမဟုတ်ဘူးပေါ့ဗျာအဲဒုက္ခတွေပဲအပါရဖြစ်တာလည်းဒုက္ခပဲဒီဝါဖြစ်တာလည်းဒုက္ခပဲအဲမြန်မာဖြစ်တာလည်းဒုက္ခပဲအလိုဒုက္ခတော့ဆိုတော့သူကလူတီကံကလနာနဲ့မညီဘူးဗျမညီတဲ့အတွက်လူမဟုတ်ဘူးဟောအဲ့ဒါလူပြောပြောတော့လောကပြတ်တာပဲဟောမြမကလည်းလောကပြတ်နေတာပဲဒီဝကလည်းလောကပြတ်နေတာပဲအဲ့လိုပဲဒီအပါယသမားကလည်းပဲအပါယသမားကြီးရဲ့ရုပ်ဝဆိုလို့ပဲသူကလည်းလောကကိုပြတ်နေတာပဲအဲ့လိုသိပြီဆိုတော့အဲ့ဒီလောကပြတ်နေမဲ့ကနေဘောတာတော့အလုပ်တွေသူတို့ရဲ့အလုပ်တွေကိုဘယ်ပြစ်ပြီလားသူရဲ့အလုပ်တွေကိုဖြတ်တဲ့တစ်စ်သူကထွက်ပြီးပေါ့ဗျာအဲသူရဲ့အလုပ်တွေလုပ်တာဖြစ်တာပဲလို့ဖြစ်တာပေါ့ဟောသူပြပြပြခိုးတယ်သူများအိတ်ထောက်တာပဲမှားတယ်သူများတက်သတ်တယ်ဆိုတော့ဘယ်လိုလုပ်တာတော့ဘယ်လိုလုပ်ခိုးတာတော့ဘယ်လိုလုပ်ပြီးတော့ပါရွက်တာတော့ပေါ့နော်ဒါကိုသူကနေပြီးတော့လိုက်တာပေါ့နော်လိုက်တဲ့အခါကျတော့ဟောပါရွက်တာသူရဲ့ကိုရဲ့ကြွနေတာကြောင့်သူပါတာလုံနိုင်တာပေါ့သူ့ကိုဘောလို့ကြွတာလို့ဆိုတာသူကနိုးနေသူ့ကိုရနိုးနေဒီဟာနဲ့တာနိုးနေလို့မလို့သူကြွတာဘောလို့နိုးနေတာလဲဒါကိုဝေစားနေလို့ပေါ့သူနိုးနေတဲ့အတိုင်းခံရတယ်ဝေစားနေလို့ပေါ့ဆက်ကဝေစားနေတဲ့ခါကျကြွရမှာပဲကြာတော့လေးလေးဆိုလို့ရှင်လည်းပဲသူကနိုးရမှာပဲကြာနိုးပြီဆိုရင်လည်းသူ့ကိုကြီးကကြွနေရမှာပဲဟုတ်လားသူ့ကိုကြီးကြွနေပြီဆိုရင်တော့သူ့တော့မလုံခဲ့မနေနိုင်တော့ဘူးလုံနိုင်တဲ့အနေထားရောက်နေပြီပါခူရာလည်းလုံပါပဲ။သွားပြီးဒီညကြီးထောင်တာမင်းမှားတာလည်းလုံပါပဲ။ဟုတ်တယ်မလား။သူကပြောလို့ရှိရင်တော့တာမန်လူထက်ပို့ပြီးတော့အတိတယ်အတိတယ်ပို့ရတော့။အဲအဲ့လိုမျိုးလို့ဆိုတော့သူအဲ့ဒါလုံပြီ။ဟုတ်ပြီဒီလိုဆိုရင်ဘာဖြစ်လို့သူကဒါကြီးကိုဝေစားနေရတာလဲ။သူကအဲ့ဒါကိုဒဏ္ဍာရနေပြီးချင်းလာတဲ့အရာမျိုးတော့သူ့မှာအမြင်တစ်ခုထွက်လာ။အော်ဒီအမြင်ကနေသူ့ဖြစ်တဲ့ဆိုကြွတယ်ကခိုးတဲ့အမြင်သတ်တဲ့အမြင်လိင်ရဲ့အမြင်အဲ့ဒီထောက်သားများတွေမြိုက်ထောက်သားများတွေပါတဲ့အမြင်အဲ့ဒီအမြင်ကသူ့ကိုဝေစားတယ်ဝေစားတာကသူ့စိတ်ဓာတ်ကိုနိုးစေတယ်သူ့စိတ်ဓာတ်နိုးလာပြီဆိုရင်သူ့စိတ်ဓာတ်ကကြွလာတယ်သူ့ရဲ့ရုပ်တွေကကြွလာတယ်ပဲကြွလာပြီဆိုရင်တော့သူဟာခုနကပြောခဲ့တဲ့ခាយဝတိမနှောတွေကိုဒါမလှုပ်ရှားပဲမနေနိုင်တဲ့အခြေအနေရောက်လာပြီးတော့အမားတွေလှုပ်ကြမှာပေါ့လေဗျာအလုပ်ကြီးလို့ဆိုတဲ့အခါကျတော့ပါပြီလို့ဒီကြည့်ရဖြစ်ရတာတော့သူရဲ့သူ့အနေနဲ့အတွေ့တွေ့တာကိုဘယ်ကဘယ်လိုဖြစ်တယ်ကြားဘူးတာကိုညော့အဲအဲ့လိုဖြစ်တဲ့ခါကျတော့ဒီချက်ရှိချက်ဒီချက်ရှိချက်နဲ့ကံမျိုးပြောလိုက်ပြီဒီနိဒာရဏမှာတော့ဒီချက်ရှိချက်ကပြောက်နော်မိစ္ဆာမဲ့စီပါဗျာနော်အဲမိစ္ဆာတင်ကပ်ပါရောမိစ္ဆာဒိဋ္ဌိဖြစ်တယ်မိစ္ဆာဒိဋ္ဌိကိုပွားလို့တာလည်းမိစ္ဆာသမာဓိဖြစ်တာမိစ္ဆာသမာဓိပွားလို့တာလည်းမိစ္ဆာတတိဖြစ်တာမိစ္ဆာတတိဖြစ်လို့တာလည်းမိစ္ဆာဝါယာမဖြစ်တာမိစ္ဆာဝါယာမဖြစ်လို့တာလည်းဩမိစ္ဆာအာဇီဝဖြစ်တာမိစ္ဆာကမ္မန္တဖြစ်တာမိစ္ဆာဝါစာဖြစ်တာဒီချက်ရှိချက်ကိုသူကနေပြီးတော့တကယ်ပြခဲ့တယ်
ကျုပ်တို့ဝိသာဝါစာတို့ဝိသကမ္မန္တတို့ကြည့်မယ်ဝိသတတိတို့ဝိသသမာဓိတို့ဖြစ်ရှိတော်မူပြီးပြောရမလို့ပဲဗျာနော်ဒါထဲမှာအတောင်မှမရှိတဲ့လောက်ဖြစ်နေတယ်နော်အဲလက်တွေ့ရတော့ကျုပ်တို့တမဝါစာရှိတယ်ကမ္မန္တရှိတယ်အာဒီဝရှိတယ်ဟုတ်နော်ဟောတမဝါယာမလို့ရှိတယ်တမတတိလို့ရှိတယ်တမသမာဓိလို့ရှိတယ်တမတေတိလို့ရှိတယ်တမသင်္ကပ္ပလို့ရှိတယ် ကျုပ်တို့ရဲ့အရိယာမဂ်ကြီးနဲ့မှာတော့နိဗ္ဗာန်ရောက်ဖို့ညှိနှိုင်းမှုတည်းဖြစ်တယ်။အရိယာမဂ်ကြီးရှိချက်ရှိတယ်လို့ပြောရတယ်နော်။ဒီအရိယာမဂ်ကြီးရှိချက်ကမိစ္ဆာဝါစာကိုတတ်ချင်တာဖြစ်ပါမဝါစာနဲ့တာ။မိစ္ဆာကမ္မန္တတတ်ချင်တယ်ဆိုတာကမ္မန္တနဲ့တာ။မိစ္ဆာအာဇီဝတတ်ချင်တယ်ဆိုတာအာဇီဝနဲ့တာ။မိစ္ဆာကိုသမာနိတာ။ကဲမိစ္ဆာဝါယာမကိုတတ်ချင်ရမှာပဲဟုတ
ဒီဝါစာရိကမဏ္ဍတွေအားပြုရတယ်ထားပါပဲပေါ့လားဗျာနော်အဲလို့ဆိုတဲ့ခါကျတော့အဘိဓါဝါယမလည်းဒီသာမိဓါဝါယမကိုခဏစားမိဓါဝါသာကိုသမဝါသာနဲ့တက်လို့မိဓါဝါယမကိုလည်းသမဝါယမနဲ့တက်ပါပဲပေါ့လားကျသမမိဓါဝါယမဘာလို့ဖြစ်တာလဲဆိုတော့မိဓါတတိကြောင့်ဖြစ်တာမိဓါတတိကြောင့်ဖြစ်တယ်မိဓါတတိလည်းပဲဒီမကိုလည်းသွားနေပြီးတော့မိဓါဝါသာကမဏ္ဍအာဇီဝရီမဖြစ်ပါအမိသဝါသာကဗနာအာဇီဝရီကတော့လူသိချင်ဆန်းရှိတာဟုတ်ရနော်မိသဝါယဘဖြစ်တာဆိုတော့လူသိသိချင်မှသိတာဆိုတော့သိတိုင်းဆန်ရပဲရှိရတယ်ဆိုတော့နော်အဲသိထတာတော့ရှိရတာဟုတ်ရနော်ဘာလို့သိထတာဒီကနိုးကြည့်ထတာပေါ့နော်နိုးနေဆိုတတိတရားရဖြစ်နေတာပေါ့ဗျာဒါဆိုရလို့လည်းပဲဘုလို့ချင်တဲ့ဟာဆိုတတိတရားရဖြစ်နေတာလေကျတော့သိဦးမှာပါပဲဒါနိုးနေတာပဲဗျာနိုးနေတာပဲဟုတ်ပြီအဲ့ဒီမိသဝါသတိကိုဗာဒိတမှာတော့ဟုတ်တယ်ဗျာအခုဝိသသတိကိုတမသတိနဲ့သတ်တယ်ဆိုလည်းသတ်တယ်ဘူးဗျာနော်သူကဆွဲလေဝင်လေရှိလို့ဆိုတော့မဟာသတိပဋ္ဌာန်သုတ်တာမှပြောတယ်ဗောဗျာဆွဲလေဝင်လေရှိလို့ဆက်လေရှိတာပဲဝင်လေရှိတာဟုတ်တော့အဲသွားတာလာတာရှိတယ်အဲငါချောက်ကိုနှုတ်လိုက်တယ်ခြေကိုလမ်းတယ်အဲငါချောက်ကိုချလိုက်တယ်ဟောသူဓာတ်ရှိနေတာပဲလို့ဆိုတော့ပြီးတော့လေဓာတ်ပြီးမှာပဲဗောလားတကယ်တော့ညွတ်ဆိုရဲ့အသက်ရှိလိုက်ဆိုင်တာဖြစ်တယ်အဲ့လိုအဲဘယ်လိုရှိရမှာဆိုတာမပေါ်ဘူးဖြစ်တယ်။ရှိရမှာတော့မင်းတက်ရှိတဲ့ခါမှာမိစ္ဆာရိနေမိစ္ဆာသတိနေနဲ့ရှိနေအမတ်မှတ်ရရင်းနဲ့မင်းတက်ရှိနေလား။သူတို့မိစ္ဆာတစ်ခုကိုမှတ်ရနေတဲ့ခါမှာလည်းအဲ့ဒီဟာကို no no နေတဲ့ခါမှာလည်းပဲသူတို့အသက်မရှိပဲနေတာ။လမ်းရောမလမ်းမသွားပဲနေတာ။နေတာ။လုံးကဲနေရောမလုံးမကဲပဲနေတာ။နေတာ။ခံစားချက်ရောမခံစားပဲနေတာ။နေတာ။ဟုတ်နော်စိတ်ဒီစိတ်သားနေလဲစိတ်ကူးမသားမဲ့နေလားဒီဘူးတော့အဲ့ဒီမိစ္ဆာတတိနဲ့အဲကျွတ်ရစိတ်ကူးတာလဲလုံးပါပဲအဲ့လိုပဲအဲခံစားတာလဲလုံးပါပဲတခြားတခြားဝတ်ဓာရီရှင်နာရီအဲသားဓာရီအဲဒီဒီသားဓာရီဓာရီလုံးပါတော့ဘုံလုံးလုံးပါပဲအဲ့ဒါတွေကိုကာယရဲ့အဲဝေဒနာရဲ့သိတာရဲ့ဓမ္မရဲ့ပေါ့ဗျအဲ့ဒီချက်၄ချက်နဲ့မာတိခန္ဓာဆိုပြောတာအဲ့ဒီကသူကကြိုးတပဲ့လေးတွေ၊ကျူးပဲ့ညာလေးတွေပဲကျူးတော့တွေ့ရတယ်လို့ခင်ဗျာပေါ့နော်။အဲ့တော့အဲ့ဒီမိစ္ဆာအဝဟောရေပေါ့။သူကဝါစာရိကမန္တာဝါ။အဲ့ဒါတွေကိုမဖြစ်ဖို့တဲ့မိစ္ဆာတတိကိုသတ်ကြမှာ။မိစ္ဆာတတိကဘယ်လိုဖြစ်တာလို့ဆိုတော့ကျူးတို့နိဝရဏလို့ဆိုတယ်။ဟုတ်နော်။အဲကျူးတို့အာဘုဟုနည်းဆိုနိဝရဏနဲ့ဝတ်တာလည်းရှိတာ။သာသာနေကြတဲ့ညီဝရဏနဲ့သာတာပဲ။အာငါဒီရင်လေးမှကြိုက်တာဟာဒီရင်မျိုးကသားကျင်နေဟာဒီရင်မျိုးလေးမှပေါ့။ဒါဆိုသူကဘာလို့သူအကြိုက်တဲ့သားနေလဲ။အကြိုက်ကိုကာမိခန္ဓာညီဝရဏလို့သူခေါ်တာပြန်နော်။ဟောကာမိခန္ဓာနဲ့သူသားနေဆိုတာညီဝရဏနဲ့သားတာပေါ့လား။အဲဒါလိုပဲသူတို့ဝုတ်ဝတ်တဲ့အခါမှာလည်းဒီကိုဖေးရတော့အကြိုက်တာဟာတတ်ပါလိုက်တာဟာငါနဲ့လည်းလိုက်ခက်လိုက်တာဟုတ်နော်။ဟောဒါလို့ဆိုဒီကိုမျိုးပဲဝတ်ရှင်နေတယ်ဗျာနော်။အဲ့ဒီလေဆိုတော့သူကဒါအဝုဒ္ဒါကတော့တကယ်အဝုဒ္ဒါရဲ့ပင်မအကြောင်းဟာကိုယ်လီတွေမတိုက်အောင်အပူတွေမရှောက်အောင်ခြေနေရင်တွေမကိုက်အောင်ညက်ကြောက်ကြီးငယ်တွေလုံးကျော်အောင်အသရှိရဲ့ပေါ့ဗျာတော့အန္တမကသဝါဒတပတိတပသဖသနံပဋိကထာရတယ်သူတို့ကြားတင်လိုက်ပါလေဗျာကြားတယ်ဘာမှကိုကြည့်တော့မသိဘူးလို့ပြောကြတယ်နော်
ဒီကံလုံးတာကြောင့်ဖြစ်ပွားတဲ့ဖြစ်တရားကကောင်းသလားထူးသလားဟာဒါထူးရပါပဲမိစ္ဆာဝါစာပေါ့ဗျာမိစ္ဆာကမ္မဒမိစ္ဆာအတူအလုပ်တာဘာဖြစ်လဲ
ဒါတော့မဟုတ်ဘူးလို့ဆိုတာမျိုးတိုက်ခိုက်ခြင်းပြမှုမျိုးမလုပ်နိုင်တော့ဘူးပေါ့ဗျာနော်အဲဒါလိုတိုက်ခိုက်ခြင်းပြမှုမျိုးမလုပ်နိုင်ဘူးသူ့ရဲ့မျက်နှာအနေအထားကိုလည်းဟာမှာလည်းပဲလ
đúng không? Đi anh đi tha thế phú bây giờ tha giảm chỉ mà cái này anh đi tha bỏ nhá. Chỉ ở đó cùng ta bị thử, anh đi tha giàu thì sẽ thế. Anh nói về thì cái lùm nhá đó, đúng không? Tàn đâu như là tinh mà đây lùm phi toàn như thế nào? Tinh mà đây lùm gì ô? Tàn đâu ra về lên cái gì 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 này? Này mà đây lùm béo này này, lùm béo này thằng nào? Đối ra, đối phe này muốn về lên cái gì này lùm lớn này cũng thiệt là mà nó. Không được đó. Ấy ta lên ta toàn phải bố cái gì đó rồi đó. Ấy đây mà lùm lên về đá rồi, anh lùm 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 cái phú lùm cả từ đi qua rồi. Ô, tôi về lên cái cha mà lùm lùm béo gì này ra chứ mà nó. Ấy đó, ta vào lúc đó lên lùm này. Ô, cái lùm phía ra thì đi hồ đi thì béo cái nào không mà. Bây giờ đi cái gì mà tôi bảo béo là không nó. Đến như thế nào, ta chồng về. Mình như thế nào là ta chồng về. Ừ, mình như thế nào, đi lúc đầu. Đi mấy xa mấy gà thì chọn thiết để lưu tiêu lưu chiến. Thế mấy xa mấy gà thì cũng tắt để ta mà mấy gà hồ lưu lâu lại thế. Ta mà mấy gà hồ lưu bị lưu lưu chiến. Ta mà mấy gà chào hả nó. Đúng không phía đầu, đúng không nhìn là phía đầu mà là. Đúng không lưu bà nào đó. Ở ấy lưu mưu nè. Đó gà hồ. Này đây phá lưu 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 chào bà lưu lưu khuyên nghe là bó nó. Hồ đá khuyên nghe là nó. Đã thu liên khuyên nghe là bó. Lẽ đuôi đi bà lưu khuyên nà lưu lưu bó mà bó nha. Ấy lẽ đuôi đi bà xin là gì à bèo xa bì nì nè bè tò phá vấn đồ mà xin này nà bó nha. Thế kè rô. Đi. Thu vẽ khuyên nghe. Đó gà mà thu vẽ khuyên nghe là bó nó. Ở lưu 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 cái cô ấy tôi yên chân nha, nếu phải lúc khi ra nơi ra bài xe ra đi, đâu có người chỉ đi, tôi làm hà bọt đó. Cái ví dụ ấy, thì người chỉ bắt chạy, thế nên là tôi đi làm hà bọt đó. Anh lúc đi là đấy khả năng, ta hồ tôi anh được khả năng. Tôi bảo mình là, tôi bây giờ thả xuống, anh yên chung, lúc giá lại là bọt đó. Lúc giá lại đấy khả năng, tôi có đi ăn học chế mà. Tôi đã yên chàng xuống rồi. Thì tôi có đi ăn của ông, bởi đây đi kèm chân này, lấy tôi đi ông phòng ăn phá xuống rồi, lý nên là lúc giá lại bọt đó. Lúc ra đây khả giá đó, tôi nói là cái kế hoạch này, đi lô miếu lô, chú đi rủy, chú này ngạc thiên nhiên này, hả? Thì lô em dịch thì mà mẹ bà đà này, phía này lô em dịch, mà mẹ bà đà phía này, phá phí lô này. Ồ, tôi ra này, bây giờ, mà mẹ bà đà lô này, tôi nghĩ là áp bê này lô. Thật là lô thế nó, thế thì áp bê này đây, tôi ra của tôi là tôi ra, chú ạ. Chúng cô này, thế thì tôi ra nhà của nhau, đúng không? Lúc này tôi là nhà giáo bị lúc này, cái nào ăn bị rồi, thì những chuyện này ăn bị rồi, những chuyện này ăn bị rồi, những chuyện này tôi là đã chỉ bộ mà khá đâu, tôi là biểu của, biểu của cái gì đó, tôi muốn một cái là bài chạy bao, à, rồi liên hệ nữa, có thông cái này, là điều gì này, là biểu của nhà nó, cái lúc hiện tại, tôi đâu có đó, thì cái này tôi là mà hậu đạo, lưu lý mà hậu đạo là biểu này. Hậu đà lâu khô giả được lên biểu này, hậu đà lâu này hạ ra hậu đà của bây lưu giải trí gì này xuất hạ lên biểu này xuất hạ lên biểu này. Thế nào lâu giả hạ lưu biểu hạ một cái đó. Thế nào cũng nào là, nó cũng xin mà, hoa đi mà, đi đi mà, hạ đi mê này, lưu biểu hạ một cái đó. À, ngào, thế này đủ về, ngào, thế chân này đủ về, ngào, này yếu này đủ về, ngào, cô lô ngã hạ đi vô, cô chú đây yếu này đủ về lưu xuất hạ, cô chú đoàn này được. Thế cái lúc ấy là gì của nhà nhu khuê thả phải xuôi yên này. Thế thì dạng hả, xấu nổ hủ để lưu biểu lại một lần. Đã rồi lưu đánh lên tí nào mà đấy. Ô ô, thật ra cũng xe lưu một quả bạc xe lại. Đúng là cô có xe kinh này đọc cô xe là sửa. Quả tu bạc xe, đúng là này có tông không một cặp bạc xe mà bọn nó. Bạc xe, đẹp không xe là đọc quả bạc khả này đi là sửa. Đẹp không tông không xe đọc bố bạc khả này đâu bọn nó. Cô mà khăn này thương khơi bị rồi dạy của lão bọn nó. Cô thương khơi dạy về tôi ta lấy khăn này mà bọn tôi lên thá xe bị rồi khâu vào bọn hà. Nếu như tôi thá xe bị khâu được thì thá xa hốt thá nà yào bà khâu được thú giá là hì. Thá nà xa nè cụ thú hả thú hả huyết thì là nè thú vào bọn nó. Nên là tôi đã hả hả rồi lâu lâu về nhà ra khá tấn nè bì mà rồi. Thế thì ta chạm bà bọn hà lù nha. Thế là giá nhí mà bọn hà giá. Nhí ngu giá ấy đó. Nhà mình nhí ra sửa khá giá hả giá nó giá nè mà trông chạm hả nó. Giang ngủ, thì cái vụ về, à, đâu biển là đâu học phải bỏ nó. Thì cái cháu là, cái đi dân này, phía xa là đúng rồi, chứ nó. Cô cũng xa là về, nhá. Cô cũng xa là về, lúc nào, chứ tôi không đọc nhà rồi.
ကျန်လို့တော့လည်းဘယ်လောက်ရှိလဲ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 ဘယ်လောက်ရ
ပြပမာလေးဆိုတဲ့ခါကျပမာအမှတ်လေးဆိုတဲ့ခါကျသူတို့လိုချင်တာကပမာအမှတ်လေးပြုပြီးဒီတိုင်းလုပ်မယ်လို့ဆိုတာပြောလို့လုပ်လိုက်တော့အဲ့နေလဲဘာမှမပြောတာဘူးလုပ်တာဘူးအချင်းဒီလဲဘာမှမပြောတာမလုပ်တာပဲသူအဲ့တိုင်းပဲပြောလိုက်နေမှာဆိုတော့ဟာပမာလူမျိုးကြီးရတော့တို့တော့နှိမ့်ပြီဟာပေါ့ဘာဖြစ်တော့တာပေါ့နော်အဲ့ဒီတော့ကရှင်ဟူးတွေခဲတော့ကဲနောက်ခဲတိကြလို့ချင်းမင်းတို့ကြိုက်တယ်လို့ဖွဲ့ထွက်ခြင်းလည်းဖြတ်ပါမင်းတို့လုပ်ခြင်းတဲ့စနစ်ကိုလုပ်ပါလို့ဒီလိုသာယူတဲ့မှာထည့်ယူတာတော့ပါတယ်လို့ပြောတယ်ကနော်။ကဲ၁၀နှစ်ရှိတဲ့အခါကျတော့အဲ့လိုပဲလားသူတို့ကနေပြန်ပြီးတော့အဲတရားတော့ပြန်လုပ်မယ်။အခုလိုမျိုးစနစ်တိုင်းလုပ်တာကကူဘာတကြားရှားတကြားဆိုတဲ့ဟာမျိုးလို့ပြန်လိုက်မယ်လို့ဆိုမျိုးလေးအတန်ထွက်လာပြီ။ဒါကြောင့်လည်းတကယ်ကြီးစနစ်ထဲကောင်းမရောက်သေးပါဘူး။တော့ဟောမနှိုးသေးပါဘူးဟုတ်ကဲ့နော်။ဘယ်လိုလဲဘာတကြားကလာပါလား။ညာတကြားကလည်းဘယ်လိုလဲကျွတ်လည်းမတည်ဘူးရတော့။အဲအဲ့လိုမတည်ကျွတ်လည်းပြောလို့ဆိုတော့အကုန်လုံးလူအားတွေပြန်တော့လူအားတွေဆိုတာကျုပ်တို့ဘုန်းတော်သိညံ့လုံးလို့ပြောတာမဟုတ်ပါဘူးဘုန်းတော်ကတော့လူတိုင်းလူတိုင်းအတူတူနေမှာပဲเนาะတော့ဝဲကကျုပ်တို့ကမထက်ပါမထက်ရဆိုတဲ့အကြောင်းကျုပ်ရဲ့ဘုန်းတော်ကလည်းလူညံ့နေဖြစ်တာပေါ့เนาะဘုန်းတော်ရှိတဲ့အတိုင်းပဲလူကိုလူရဲ့ကြီးချင်းကလည်းရှိရတာဆိုတော့အိုးပဲအာဖရိကလူတွေဆိုအတော်ကျန်နေလူညံ့နေလို့လူအောင်ဖေးတာပေါ့ဗျာเนาะတကယ်လည်းပဲညံ့ခဲ့ကြပါတယ်ဘာလို့ဆိုသူတို့ဘာမှမပါမလိလာတာဟုတ်ပဲသူတို့ကလည်းအာဖရိကသားတွေလောက်ပါပဲလို့သူပြောချင်သူကဟာသူကလည်းပဲတကယ်အာဖရိကသားတွေလည်းဘာတော်လို့လဲပေါ့သူကပြည့်အဲတတကနောက်နဝဝါမြောက်ဒွန်ကျမုံချင်းနဲ့ဘလို့တိတာပဲမဟုတ်လားမလီငကားဥကောင်းကြီးဟာတကူလာကထုံလာတွေတကောလာတွေမှာအနောက်နဲ့လေငကားကြီးကပဲပါရှိရလို့မတည်ရနဲ့အပေါ်ကတခါတည်းတကူတောင်းလာတကူလာကထုံလာတွေမှာဆိုတော့အနောက်ပဲရှိနေတယ်နဝဝါမြောက်အဲနေယုံတို့ဝါစုတို့ဝါခေါင်းတို့လို့သုံးလာကြရင်တော့ငကားရဲ့ခေါင်းကြီးကမြောက်လဲတဲ့သူတို့ဒီလိုပဲတင်တာဆိုဒါလူအားရည်ရဲ့လုံမှာမဟုတ်လားဘာမှဟုတ်တာလည်းမဟုတ်ပဲနဲ့ပြီးတော့လုံနေတော့သူတို့အမလုံးတဲ့သူကကျိုးကထောင်းနေလွတ်လာတဲ့ခါကျတော့ဂါသွားခြင်းတယ်လို့ပြောတာပေါ့ပါလုံးတဲ့သူကမသွားစီခြင်းဘာလို့လဲဆိုတော့သူကသွားမှမသွားနိုင်တာပဲသွားမှမသွားနိုင်တာဆိုရွာသွားလဲဘာလို့မှာလဲအဲလို့ဆိုတဲ့ခါကျရွာသွားလို့လဲဘာမှအကျိုးမရှိတာသွားကြည့်တယ်သွားကြည့်ရင်တော့အခုချင်းမေးကြည့်အောင်ပေါ့ကျုပ်ကကိုကြီးတော့ဗျာအဲ့လိုရွာသွားတာကောင်းသလားမကောင်းဘူးလားဆိုတော့เนาะအင်းသတ်သတ်ကျွန်တော်ပြောတယ်ပေါ့တော့ဟောပါမြောက်လို့ပြောတယ်ပေါ့အခုကျုပ်ကလည်းလို့ရအောင်ဗျာเนาะအဒီချိန်သွားလို့ရှိရင်ညနေကားပစာထဲသွားလို့ဖြစ်နေမယ်ပေါ့အဲ့လိုစင်တော့နားတော့ထားအောင်ရအောင်သွားရအောင်ပေါ့ဗျာဟောအဲ့လိုပြေးလိုက်ရတယ်ဟောအဲ့လိုလဲအမကလည်းညိန်သွားတော့တာပေါ့ဗျာရသွားခြင်းတဲ့စိတ်ကိုအဲ့ဒါနဲ့နှိပ်လိုက်တာပဲဗျာတော့အဲဒါလို့တော့ဗုဒ္ဓါရီနဲ့ရည်ရွယ်လုပ်ကြတာဗျာဗုဒ္ဓါရီနဲ့လို့ရလူချာရီဖြစ်မှာမဟုတ်လားဘူးညိုဝေတော့လူချာရီဖြစ်မှာဗျာတော့သူကအကုန်လူချာရီပဲတခြားတော့ဘာမှမသိဘူးဗျာတော့ဘာမှမသိဘူးလို့ဆိုရတဲ့ကြကိုလေးကိုသဘသားဟုတ်တယ်ဘာလို့မှမလုပ်ချင်တာလုပ်ရပါပဲဗျာတော့ကိုဝရကိုဝရဟုတ်တယ်ကိုသိလေးရလေးနဲ့နေရဖို့အတွက်ဆိုတော့လုပ်ချင်တာလုပ်ရပါပဲဗျာတော့အဲ့တော့ယူဆရာကြီးတကယ်လူညံ့နေပါလို့ပြောပါဗျာယူတုပမာတွေပေါ့ဗျာနော်။ဘာလို့လူညံ့နေလို့ပြောယူတုစာပေဘလို့ထုံးရတယ်။ဒါပြောပါပါပေါ့နော်။စာပေမထုံးရရင်စာပေကမှဒီအသည့်တွေကိုပြောတာလို့ဆိုတော့ယူတုကဘာစာပေဘာမဖတ်ရဘူးလားမလေ့လာဘူးလားမသိညာဘူးလားဆိုတော့။ဘာသိမှာယူတုတော့တဘာရောက်။ဘာမှမရောက်ဘူးလို့ဆိုလို့ချင်းဘယ်လိုလုပ်တာမှန်တယ်ဘယ်လိုလုပ်တာမှားတယ်ဆိုတော့သိဘူးဗျာ။အဲ့လိုပဲဖသဘာလာတက်တယ်ဖသဘာလာတက်တော့လေဖသဘာလာဖြစ်နေတဲ့သူတွေကသင်တယ်လို့လုပ်ကြတယ်အဲ့လိုပဲတခါတည်းတခါတိုင်းခိုင်းနေလို့လည်းတခါတိုင်းကိုပြုစောကြည့်လို့ဆိုတော့လုပ်ထားရဘူးဥကျော်ကြီးတို့ကသူတို့ဟုတ်သူ့ပေါ့ဗျာတော့အဲ့လိုနဲ့သူတို့ကလည်းတခါတည်းအဲကွန်မြူနီဆိုတဲ့သူတွေကလည်းတိုက်နေကြကွန်မြူနီကလည်းပဲအဲဖသဘာလာတွေကလည်းတိုက်ပေါ့ဗျာအဲစစ်တပ်ကလည်းတိုက်နေအဲဒုံဒုံတိုက်ပြီးတော့နေကြတယ်ဆိုတာဟောဘာဖြစ်လာတယ်လဲလို့ဆိုကြတယ်အဲ့ရတော့ဟုတ်သေးပါဘူးအဲ့လိုမျိုးလိုယနေ့ဖြစ်တာများလာပြီလို့ဆိုရင်တော့အဲလက်နဲ့တည်းရှိနေတဲ့စစ်တပ်ကသူအာဏာသိမ်းတော့မယ်ဆိုတော့ဖြစ်လာပြီပေါ့ဗျာနော်အဲ16ခုနဲ့19ခုနဲ့ပမာလို့ပေါ့ဗျာနော်အဲ့လိုရောက်တယ်ဗျာသူအာဏာသိမ်းမယ်လို့လို့နေခါကြဘာဦးနွက်နေဟာအာဏာမသိမ်းပါနဲ့အာဏာသိမ်းတဲ့သူကြီးအုပ်တွေပြက်သွားလိမ့်မယ်အဲ့လိုဆိုတော့ငါးနေပြက်ပြလိုက်တယ်လို့လုပ်ပါလို့ဆိုတော့အဲနှစ်နှစ်လောက်ခုနဲ့ထင်ရောက်သူလည်းပဲအစိုးရရဲ့အကြီးအကဲဖြစ်နေနေရတဲ့အရာသာကြီးကိုသိထားဆိုတော့လွတ်ချင်ဘလွတ်ချင်ပဲလွတ်တော့ပေးလိုက်တယ်လွတ်ပေးလိုက်ပြီးတော့ဒီဥဒ္ဓကဖြစ်အောင်လည်းပဲသူကလွတ်တော့လွတ်လိုက်တာပေါ့ဗျာလွတ်ဆုံးပြီကြတော့သူလွတ်ပေးလိုက်တဲ့ဒီမှာမဲရွေးခံတယ်ဗျာအဲပဋ္ဌာသနိုင်နေဗျာနော်အ
ကောလုံးဖတ်သဖလာကြီးတော့ဒါလည်းဒီလိုကနေပြီးတော့မဟုတ်တော့ဆိုအကုန်လုံးရှုံ့သွားရောနိုင်ပေမဲ့လို့လည်းအဲ့ဒီဖတ်သဖလာကဘယ်လိုဖြစ်လာလဲနှစ်နှစ်လောက်အတွင်းထဲမှာသုံးခွဲခွဲနေတာနော်ဟောနှစ်ခွဲခွဲနေတာနော်ဘာလဲဥအုပ်စုတယ်တခင်အုပ်စုတယ်ဘာသူဟာရယ်ဘိုးအုပ်စုတယ်ဟုတ်တော့အုပ်စုတွေခွဲတယ်ဒီပါထတာဟာအုပ်စုတွေခွဲပြီလို့ဆိုရင်တော့ဒါကတော့ဘယ်လိုဒုက္ခတွေရောဖြစ်ရတော့မှာပဲလို့ပြောကြတယ်ဘုရားဗာတိတာမှတ်လို့သူတို့ချင်းသူတို့ပဲသိတာဆိုရင်လည်းသူတို့ချင်းသူတို့အထက်ကြီးရဖို့အောက်ကြီးရဖို့ဆက်ပြီးလည်လွတ်ကြတာဆိုတဲ့အခါကျတော့အဲ့ဒီအချိန်မှမဟောဘုနေဝေရနေပြီးတော့62ခုနှစ်မှာအာနာထသိမ့်လိုက်ရောဗျာအာနာထသိမ့်တော့ဘုရားလိုမရှိလို့ပြောတယ်လို့ဆိုရင်ပြောသူတောင်မရှိဘူးလို့ပြောပါပဲအဲ့တော့ရဂုတက်တို့ဘာဒီဘဝကြီးအရရကနေပြီးရောက်နေတဲ့လူနည်းနည်းတော့ရှိတာပေါ့ဗျာဒီတက်တို့ဘာရောက်နေတဲ့လူနဲ့ဘဝကြီးကလူတွေနဲ့ဆိုရင်ဒါပြောလို့တော့မရအောင်တက်တို့ဘာလူကနည်းပါတယ်လို့ပြောကြသူတို့တက်တော့ရောက်တဲ့လူတချို့ကလည်းဒီမှာတော့တချို့ကတော့မသိပါဘူးဒီတိုင်းတည်းပဲနေနေပါပဲပေါ့နော်အဲအဲ့ကြတော့လည်းပဲမာဒါဘာခက်တယ်လဲဆိုတော့ပြစ်သားလိုက်ဆိုပြီးတော့ဒါလည်းပြစ်သားလိုက်တာကြနော်7 July ဆိုပြီးတော့ဖြစ်လာတာတော့ပြစ်သားလိုက်တော့လည်းအတော်များများတွေကတခါတည်းပါသွားတာပေါ့ဗျာသူ့ဒီကလည်းမပါတော့သေးသွားပါသွားတဲ့ခါကျတော့လည်းတိတ်လှုပ်ဝတော့ပါတယ်ပေါ့နော်အလုံးအလောက်ဆိုရင်တော့အဲသူ့ထုတ်တဲ့တိုင်းနေဆိုတော့နေတဲ့ခါကျသူကနေပြီးတော့ဝေပေးနေတဲ့စာဆိုပြီးတော့အကျွတ်တို့ဆန်နေဝေပေးဆန်နေစာစာတွေဝေပေးစာတွေစာတို့၆တွေဝေပေးလို့ဆောက်စာအဝတ်တွေဝေပေးဝတ်တွေဝတ်ဟောအဲ့လိုမျိုးနဲ့နေလာလူတွေကပုံစုံပြပြီးတော့ခါရဲသူတို့တည်းပြီးရမွဲတေသွားတာကြာတော့အဲ့လိုဖြစ်တော့လဲသူတို့ကပြင်ဓာကြီးတော်လာမယ်လို့မသိပါဘူးဟုတ်ပါတော့အဲမကြည့်နိုင်ဘူးလို့မသိပါဘူးသူတို့ကလည်းဗုဒ္ဓဘာသာကိုဟောရတော့ဗုဒ္ဓဘာသာလည်းအမလီကိုကိုတော့မပိုင်ဘူးလို့ပြောထားတာဆိုတဲ့ခါကြတော့ဟုတ်တော့ကိုယ်ကတော့မပိုင်းနေမှာတော့သူများချင်လေချင်လို့ချင်လေတာလဲသာမဘောဆိုတဲ့ဟာမျိုးလေးပဲပေါ့ဗျာအဲ့လိုနဲ့နာတော့မှမသိဘူးနာတော့မှမသိရနိုင်တယ်ခါအဲ့လိုနေပြီးတော့62ခုနှစ်ကနေပြီးတော့အမျိုးမျိုးဟုတ်ပေါ့ခါရယ်ပိုက်ထားနေလို့ပိုက်ထားမဟုတ်တော့ဘူးလို့လှုပ်လို့လှုပ်ပေါ့ဗျာတော့အကုန်လုံးသူလှုပ်တာသူလှုပ်တဲ့အတိုင်းသာလို့မလို့အကုန်လုံးကမွေးသွားကြတယ်အဲ့ဒီအပြည့်ကြီးဝါးရည်ပြတ်သွားပေါ့ဗျာပြတ်သွားလည်းပဲစီးရဲသူစီးရဲလည်းဒါကလည်းအဲကျုပ်တို့ရှင်းခါကဆိုတော့ကျုပ်တို့ဒီပါစီချမ်းပြင်းလည်းသိမ့်မွေးတာဆိုတော့တစ်ဖက်စားဖို့အတွက်လက်မချောက်တောက်ဖို့အတွက်ပြဲထက်တာမဟုတ်ဘူးအဲဒီခါကျလက်မချောက်ကလည်းရှားလိုက်တာတစ်ဖက်ကလည်းရှားလိုက်တာဘယ်မှာသွားပြီလက်မချောက်တွေပေါ်နေလို့ဆိုတော့ကိုယ်အဝေးကြီးခါရဲအောက်ပြေတို့ပါလို့ပါတစ်ဖက်တို့ပါတို့ပါအော်အဲ့လိုဖြစ်တဲ့ခါကျအောက်ပြေကလည်းသိကားတာလည်းမဟုတ်တာဆိုတဲ့ခါကျတော့စားတဲ့နေရာမှာတော့ရှိဘူးမစားတဲ့နေရာမှာတော့ရှိနေတယ်ဗျာအဲ့လိုပဲဌာနေစွာလည်းပဲအရင်ကကျွတ်တော့ဈေးကျွတ်ရဲ့ဆိုရင်ဈေးကျွတ်လို့လို့ကျွတ်တော့ဌာနေစားနေရရနေရောဒီဌာနေအကုန်လုံးဒိုင်းပြည်လုံးကဈေးနဲ့ပြောင်းလို့မသွားဘူးရှင်းပြည်လည်းဌာနေရောက်ဘာရောက်လဲဆိုတော့ဌာန်သိမ့်မစားတဲ့ဈေးဌာနေရောက်ငပိသိမ့်မစားတဲ့ဈေးငပိတွေရောက်ဟုတ်တော့တကယ်ငပိစားတဲ့ဈေးရောက်တဲ့ငပိကနည်းတော့ဌာန်စားတဲ့ဈေးရောက်တဲ့ဌာန်လည်းနည်းတော့ရောအဲ့ချိန်မိတ်ကုတ်ခါရတာပဲဗျာတော့မလီငတ်သေးတယ်မသားမရှိဘူးလို့ဆိုပြီးရွှေလို့စီပြငတ်လိုက်တာကတခါငတ်ကြတာပဲကနော်အဲ့တော့ဓာရီကိုကျွတ်တော့ဘယ်လိုလန်တတ်လို့လဲဘယ်လိုမှမလန်ဘူးကနော်ဘယ်လိုမှမလန်တာဖြစ်တယ်ဆိုတော့ဘယ်လိုပဲသူ့အတူစားစရာလေးတွေဝတ်စရာလေးတွေကဥပဒါကိုလည်းပဲအထင်ကြီးနေရာလေးရက်နေကြတာကိုဝတ်စရာလေးလည်းရှိတာပေါ့နော်စားစရာလည်းဥပဒါကလည်းပဲကြောင်လေးထိုင်လိုက်လေလေးထိုင်လိုက်နတ်ကြဆာလည်းပဲလူလောက်ကိုရှိနေတာဆိုတဲ့အကြောင်းနတ်တော်မရှိဘူးပေါ့ဗျာနတ်တချို့ပဲဖြစ်တာပေါ့နော်တကယ်ကိုအဲ့ဒီလိုမျိုးလို့ဖြစ်တဲ့အဖြစ်မျိုးဟာမကျင့်တတ်ပြီးတခါလာလှန်တတ်တဲ့အဖြစ်ရောက်ရပါလို့ဘယ်လိုပြောရမှာပေါ့နော်လမ်းဘူးအဲ့လိုနဲ့နေလာလိုက်တာသူလှိမ့်နေသလိုလှိမ့်ချိန်တန်နေသလိုကပြီးတော့ခန်းလာခန်းလာပြီးဘယ်ရောက်တယ်ဆိုရင်ချစ်တဲ့ချစ်ကိုရောက်လာချစ်တဲ့ချစ်ရောက်တဲ့အခါကျတော့ရာဂုန်တက်ကတော့ကြောင်းသားတွေကနေပြီးတော့ဟိုရင်းတို့ပေါ်ပြီးတဲ့အဲသူတို့ကနေပြီးဒီကလားဟိုညာဟောဘစ်ကိုနိုင်တို့ဟုတ်ကဲ့နော်အဖို့ဘောအရေးကြီးကနေစလိုက်တာပေါ့နော်စလိုက်တာဘစ်ကိုနိုင်တို့မူတီတော်တို့ဆွဲလူတွေပေါ့ဗျာနော်သူတို့ကနေခေါင်းဆောင်ပြီးတော့ဒီကားတဲ့ကြီးတော်ဘုံကြီးလို့တာအာသူ့ရဲ့လူအုပ်စုကြီးနဲ့လို့မရှိဘူးလို့ပြောတာကတော့မရှိဘူးဟာလို့တောင်းသူ့စီတဲ့ထင်နေကြတော့အာတကယ်တည်းကတော့နိုင်မှာပဲလို့လည်းထင်တာပေါ့ဗျာအဲ့ဒီမဲ့အဲ့ဒါကြီးကိုဒိုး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 ဆိုတော့ဗရင်းသားကြီးတွေလည်းတခါလဲဆွဲပြီးတော့ပြစ်တိုင်းတာလူ1900လောက်တခါလဲပေးတဲ့ခါကျပြေးကြတယ်ခါရဲကြီးတွေက
Tôi bây giờ về giao đầu tiên đó. Ông bây giờ lưu ý là bây giờ này, bây giờ thì phải bây giờ là bây giờ thì phải bây giờ là này, tôi lâu chưa có được phải bây giờ nó, hiện nay cũng phải bây giờ mà cũng, tôi ở đây khá giàu là đi đây này thấy sao này rồi là mình biết rồi, tôi là hiện nay mà thì mấy cái rồi, tôi đi ra xem họ lên cái họ này, cái này là su và là BDS và gì hết là, BDS thì là hết sản ra, cái này su thì chỉ là cái này về bây giờ nó. เออแล้วพอดีพอเปียนขึ้นลงเนี่ยเอาไปอยู่ในตาจาราดูบาดุขึ้นไปอ๋อบ่ดีจนรู้สึกกูนี่เปียบ่ละอ๋อถ้าเป็นเนี่ยเนาะเอ้ไอ้หลุดอ่ะตุ๊ดอ่ะเนี่ยแล้วไม่ชื่อซีแล้วไม่ชื่อถั่วขาจาတော့อกูโลพ่อมาอยู่ๆนี่หลุดอ่ะตุ๊ดอ่ะเลยตึกไม่อยากอยู่เนี่ยเนาะไอ้หลุดไม่อยากได้ขาจาတော့ไอ้ตุ๊ดไอ้นี่อ่ะเนาะอ้าอีเนี่ยเนี่ยก็คันไปတော့ပြောมาบ่เปียเนาะกูบอกว่าไหนนี่ได้อยู่เลยเว้ย ลงนี่แหละบ่ลงเลยแหละกูตีผู้ไปขึ้นมาลูกก็ไปขึ้นดอกอยู่เนี่ยเนาะไอ้เนี่ยนี่ไปแล้วชิ้นๆชิ้นกันนี่ไปแล้วตรัวแล้วเว้ยตัวก็เปลี่ยวไปแล้วชิ้นน่ะก็ไม่เอาโชว์เลยอ่ะนี่เนี่ยจ่ายอีกอ่ะนี่เนี่ยจ่ายอีกเอาโชว์เนี่ยหาตัวเนี่ยมาတော့ขึ้นน่ะโดดแล้วเดี๋ยวกูนี่บ่ล่ะบ่เนาะจ้องตาอีเลยเว้ยตรัวกูทุ่งหน้าล่ะเลยบ่เนาะกูก็တော့ไอ้เงี้ยลาเต็มเนี่ยคลีนจ้องโนบ่จ้องโนเว้
nụ lọc về ông mai đó khai nụ lọc về ông nào thì em biết nó ông đi có ba cháu này là phía mà đúng gì chưa ông biết nó lập hôn nụ ba được cái thứ cháu này rồi cái thằng hai à khai nụ à tú này à khai nụ thế đó nó ông nào biết nó cái tiền tao này hà rồi có nào còn nó như vậy mà ta lên chỗ đó cũng bây giờ cũng khai này mà ấy cho lên trên này là rồi ấy cho tôi phải làm lão chi rồi họ chỉ lâu chi này rồi ấy rồi biết bao nhiêu nó chúng tôi phát hiện mấy này đi vào hú lửa được biết không thế nên anh ấy chỉ là để khai trả đó về cháu này là thằng ngà là đấy nó đã bị nhà đi lấy về nên thằng ngà là đấy đi theo telephone này là bỏ là đấy television này là bỏ là đấy không nó ai vừa đi mà mình là thằng này tôi chắc là gì thì quên nhà nhà này rồi anh ta chắc là quên là không nó ai lúc gì lại anh này rồi ô tối vào thì tôi lại cái gì mà tối vào thì ra là mà mau được về được về tối vào được cái là sao vậy mà tôi đi lùi về ở là như này chắc là quê ở là như này chắc là chỉ đi được cả nó à đi ra cái là chỉ đi qua rồi đâu có nhà nào mà là được mà cô ấy thì đưa rồi ta giờ lùi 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 chỉ được cả ta có cái lùi nhà nào ê lúc đó sao phải sai nào mình nó lúc sao nhà rồi lê lúc sao này lê lúc sao này thì lê nó nhà lúc nào rồi vẫn giả bộ rồi được rồi à vẫn giả rồi thì cái lùi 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 mình phải lùi nhà mua cái lùi nhà thì nó chỉ là sai sao khó vậy cứ đi lùi vô đấy vậy cái cái đó rồi thì à tao nhà mình thì sửa cái cái đó nhà ấy bị là gì thì là tôi đã chỉ là tôi mới sai là nhà nào vậy là nó sai cũng nhà rồi ai đây này chẳng sai là nhà nào vậy là nó nhà là từ nhà này đấy giá lâu rồi chẳng sai vì nào anh chàng gì đi chơi gì cả là giá nó cao đâu rồi lâu cả chỉ đi để biểu là bao giờ nó ồ đi giá cả lười lẻ luôn cái đó của ai giá gì hà luôn lười đi là bao giờ nó ai là ai đó lúc mà cháu nhiêu cháu nhà giàu luôn ai này luôn tiền đi là cái chứ mà ông biểu đó lại đâu có đấy mà rồi anh đi xem bao anh đi biểu cái là thấy rồi giàu cái là cái gì bao giờ anh biết lâu đời vậy mình mua ở rồi chứ rồi toàn lì là đấy thằng cháu một đồ lì này à, không đó, à cô bà có lẽ một đồ vật đó, có lẽ lì còn lâu, ít nhất lì còn lâu, ngã còn lâu, ít nhất lì đi này, à bao đây một đồ lì đi bao giờ, à lì đi à, cứ như vậy, nhưng mà mình chỉ bảo nào, đi mà rồi thì đoán như này đã, tôi yêu đi này, đoán được mấy lần mấy lần à, chứ cái này đuổi ra bao giờ, cái gì vậy là tin gì đó, yêu đi đi mà tin là không được, vì gì mà sao này lúc bây giờ là và chú nó tìm yêu đà bỏ chú nó là mình ngon nhà sửa mà linh này mình ngon sửa nhanh này về là hà vậy nhất là bạn này về là hà sửa mà lấy anh đi coi chuyện là này với lâu chẳng được nhá em chơi nghe rồi mà lấy một điều chuyện là này tốt mà nhà tôi ngọc này bỏ chỉ chỉ số ngủ chỉ số nhất là mà mình qua là theo cái lúc đó à chú đừng qua là ra cũng rồi u rồi đó cái đầu cái gì mà chú này khác nhau ha luôn chú chỉ là lười là nhát lại cứ đi lên về gì đi lên về sao nào mà về bộ cứ đi về gì đi lên sao này mà vào bộ bây giờ cứ đi mày học đi ra đâu nhìn nhà lên mày học đi học cụ lên mày học đi mua nhà lên mày học đi bán đi lên mày học đi nhỉ ai mua được thì làm gì cô má đâu ai mua được thì cũng xem này ôi lưu giáo đây đâu gọi là xe quý lại là một cái nó
ဒါကြတော့အဲ့ဒီဟာကိုသူခိုးလာတယ်နော်။ပေါ့ကျူးသူကြီးကိုနောက်နှစ်နှစ်လောက်ကြာမှမင်းဘောမှာသေးတော့ဒီကြီးရောက်လာတယ်။ဒီကြီးကနေပြီးတော့နှစ်ကြီးရောက်လာလေးကြီးရောက်လာနဲ့နောက်တော့တရားနေရာလေးတောင်ဖြစ်လာပါလေ။မန်းလေးနဲ့ဒီမင်းဘောနဲ့ကြီးတယ်ပေါ်တော့ပေါ့ကွာ။ပေါ့ကျူးသူကြီးရဲ့လူကြီးညံ့တာအကြောင်းကိုပြောတာနော်။ဘာလို့ညံ့တာလဲ။ဘလို့ဘာကိုတွေ့ကြောမရှိဘူးကွာ။သွားလာလည်းမရှိတဲ့အခါကျအသိမြင်လည်းမရှိဘူးကွာနော်။အဲ့လိုဖြစ်တဲ့တွေ့ညံ့တာဆိုတော့တို့တော့ညမှာတော့ငားမှာပေါ့လို့ဟုတ်တော့တို့တို့ထောင်ထဲရောက်တဲ့အခါကျတော့တို့တို့ထောင်ထဲမှာရေကသုံးကောင်ဖြစ်ရေတဲ့ရေလေးကပြက်တယ်ပေါ့ဗျာရေတဲ့ရေလေးပြက်တဲ့အခါကျတော့တို့အခက်ခဲဖြစ်နေတယ်ဒါဟိုအထက်ကွာဟိုရင်းတည်းကဒီထိုင်းနေပေါ့ဗျာထိုင်းနေကတာမန်တငားတွေကြီးပဲဗျာမတငားလေးနဲ့ဆိုတော့ဒီလေထဲမှာဒီရေပြက်တာလေခဏခဏကြုံတာပဲအဲ့ဒါကလက်နဲ့တော့ဘာမှသို့ပိတ်ကြဘူးလက်နဲ့သို့ပိတ်ပြီးတော့သူကတော့ကြည့်နေတယ်ဗျာ။ကဲဘယ်လိုဆိုတော့ဒီကောင်ကတော့အကုန်လုံးတက်နေတယ်သူက။သူကအင်ဂျင်နဲ့နီးစပ်နေတဲ့သူတွေဟုတ်ဗျာ။သူကအင်ဂျင်ကတခါတည်းကိုဘယ်ရွာမှသိမ့်မရှိတဲ့ဟာဆိုနေတယ်။အင်ဂျင်နဲ့မနီးစပ်တော့ဘာမှကိုမလုပ်တတ်ဘူးဖြစ်နေကြတယ်ပေါ့နော်။အော်လူတွေလူအရည်တွေပါလားတဲ့။အကျွတ်တို့သိရတယ်လို့ပြောပါပေါ့ဗျာ။သူကတော့သူ့ပမာအရာကြောင့်ဘောလုံးကြီးကြောင်းရည်နည်းနည်းလျှောက်ပြောနေတာပါဗျာနော်။အာအတိအရမဟုတ်သေးဘူးအလုအရနော်အလုတော်အနေကတော့အတိအရလည်းအမှာပါနော်အဲ့လိုကနေမှတယ်လီဖုန်းတွေပေါ်လာတယ်တယ်လီဖုန်းတွေပေါ်လာတယ်သူတို့ကနေပြောဟိုကစားတာတွေပါတယ်လည်းဖြစ်လာတယ်အဲ့ဒီတရားတွေနီလာနေပြရတယ်လည်းအကြမ်းပါရင်မလောက်ပဲဘာလို့ဖြစ်ဘာလို့မဲဆိုရတယ်လည်းပဲတယ်လီဖုန်းတွေကြီးလိုက်တာနဲ့ပြီးလာတယ်ဆိုရင်ကြာဟာဒီတယ်လီဖုန်းကတော့တော်တော်ကိုလုဖြစ်တယ်ဟာပဲလို့တဲ့ဝါတော့မှပြီးကြတယ်အကုန်ရောက်မကောင်းတာတွေရောကောင်းတာတွေရောသုံးဘူးပေါ့ဗျာရောက်လာတာတယောက်ဒီရောက်လာတယ်လူတွေရောက်လာတော့ဘိုင်းတော့เนาะလူတွေရောက်လာဆိုတော့ဒါဆိုတော့ဒီလူတွေဘုံတော့ဒီနိုးလာတယ်လူကနိုးပြလိုက်တာလို့ပြောပါဘူးเนาะအဲ့လိုနိုးလာတဲ့အခါကျတော့တို့ဒီလူတွေဒီလိုကြီးအောက်ချုပ်နေတာတော့မဟုတ်ဘူးတကယ်တော့တို့ညံ့နေတာဟာတို့မေလို့တို့ပြလို့တို့ဘာမလုပ်ခဲ့လို့တို့ပြလို့တို့ပြလို့ကြောက်လို့ပေါ့ဗျာတို့လည်းဆက်ပြီးတော့တို့ရဲ့ခြောက်တာကိုကြောက်နေလို့ရှိရင်တို့သားတွေတို့သူကြီးတွေကြရင်တော့လည်းဘာမှကိုလည်းဖြစ်မှာမဟုတ်ဘူးပေါ့ဗျာတော့အဲ့တော့တို့ဖြစ်တယ်လို့ပဲဖြစ်နေမှာဒီလိုဖြစ်တော့တို့ကတော့ဒါတန်တော့မှကိုင်းပါပဲဆိုပြီးကလာဩဒီလိုလေးကတော့လာကြတော့တာပေါ့နော်ဘလို့လာတော့ဆိုတဲ့ခါကျတော့ဟိုပါလဲမန္တလေးပါဘူးဆလာကဒေါက်တာဒီဆရာဒီဆရာစလာနေလို့ပြောနေတာတော့ကဲကြည့်တော့ပါဗျာကျန်းလန်းလာပြီဗျာတော့ပြီးတော့ကျွတ်တို့ကဘာတွေလဲဆင်းရဲလို့မကဆင်းရဲတဲ့ခါကျတော့ထိုင်းသွားလှုပ်လှုပ်လိုက်မလေးသွားလှုပ်လှုပ်လိုက်အော်လေးကသွားပြီးတော့လှုပ်လှုပ်လိုက်တယ်သူများတိုင်းကနေလေကျွတ်တို့လူတွေအများကြီးရောက်နေတယ်သူများတိုင်းကနေလေအများကြီးရောက်နေတယ်ကျွတ်တို့နိုင်ငံနဲ့လေသူတို့ပြန်ပြန်ပြီးဆက်တယ်ပြီးတော့ဗိုက်ခံပို့လိုက်အစ်ပြည်တစ်ခုပို့လိုက်ပို့ကြတာပေါ့နော်အဲ့ဒီလိုနဲ့ကိုယ့်လက်ထဲလေခိုးရလေရောက်နေပြီလို့ဆိုတဲ့အကြောအဲ့ဒီနဲ့လေအမြင်ရလေဆက်တွေ့ရှိနေဆိုတော့သူကနိုးလာလူတွေအစ်ကနိုးလာပြီလို့ဆိုတဲ့အကြောဘာဖြစ်လာလဲလို့ဆိုတော့ဒီညာကြီးဒီစီကြီးမဟုတ်ဘူးတို့လောက်ပါဖြစ်မယ်ပေါ့အဲ့လိုခါတဲ့အဲတို့ရေးတွေမန္တလေးမှာလောက်ကြအောင်ဗျာဒါသိလိုက်တဲ့ခါကျတော့ဖေဖော်ဝါရီလမှာ20ခုနဲ့2020ခုနဲ့ဖေဖော်ဝါရီလမှာဒါသိတဲ့ခါကျတော့တခါတဲ့အာတာမသိကြီးကမဲပေးကြတဲ့ကအဲသူဖက်ထားတဲ့ဥတွေအတိုင်းသူအသက်ရှင်နေလို့ဖြစ်ဘူးဒီဥတွေပြင်ဖို့ရတဲ့ဆိုတော့ရဲ့အာတာတို့တို့ကတော့အဲဘာဒီတစ်ခုအဲ့ဒါသူပေးရမှာဖြစ်မယ်အနေရီအကုန်ထုတ်ပြီးပေးကြတာဗျာ။အနေရီကုန်ထုတ်ပြီးတော့ဟတ်တိုင်းဟာပေါ့ဒီတစ်ခါရှင်းရငယ်လို့တော့ဆိုတော့ဒီတာတယ်ကွာဆိုတော့အဲသူတို့ကလည်းပဲဟုတ်တယ်သူတို့ဒီကြပြုတ်တော့ပါ။ဘာလို့ဆိုတော့ဒီဟာတိုင်းသာဆက်ထားလိုက်ရင်သူတို့ကလည်းအကုန်နစ်သားတော့ပါဆိုတဲ့ကြ။မဖြစ်ဘူးသူတို့ကတော့သဘာဝလုံးကိုလုံးပါ။ဒါမှမဟုတ်လည်းပဲသူကကာကျုပ်ကနေတော့ပြုတ်ဖို့မပြုတ်ပါဖြစ်ပါသူတို့။ဒီကာကျုပ်ကိုဆိုတဲ့သူတွေဒီမှာအာနာရီယာသုံးဖို့နှစ်ပုံလောက်ရှိတာဗျာ။ဒီဘာဒီဒီမှာသုံးဖို့နှစ်ပုံလောက်ကြည့်ရမယ်ပြောပါတော့เนาะအဲ့လိုဖြစ်တဲ့အခါကျတော့ကဲတို့ပြေဘယ်လိုမဲပါလဲမရဘူးဘယ်လိုသိတော့ဘယ်နဲ့လုပ်လဲသူတို့ဒီတောင်းချိတ်ချောက်ပြီးတောင်းတောင်းလို့မရဘူးဆိုရင်တို့ကနေပြီးတော့သိရမယ်ကွာဆိုတော့အာနာသိတော့တာပေါ့ဗျာကိုယ်ကမဲရွေးပေးထားတာကြီးကတကယ်ကိုအာထုတ်ဘာထုတ်နေတခါတဲ့အဲရွေးပေးထားဒီကွာအဲ့လိုရွေးပေးထားလို့ဝါသာလို့မဆုံးဖြစ်နေနေတုန်းကာလပဲသူတို့တို့တော့ဟောဘလို့လုပ်လိုက်တယ်ခါအော်မဲညပေါ့ဗျာနော်ဟောကြီးညအဲ့ညပါပဲသူတို့ကနေအာနာသိပ်ပြလိုက်ပါဗျာအာနာသိပ်ပြလိုက်တဲ့အခါကျဒီသူတွေကမခံနိုင်
Lúc đó thì đi đâu mà cũng được giao cho cô nhi vậy nọ. Cô nhi đi đâu mà bảo vậy nọ. Thà đi lên về cháu tự lên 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 phát hạ bị đâu mà được giao cho nó. Cô nhi đi đâu mà cũng bảo lên rồi cô nhi hết đi ăn đi cái gì vậy nọ. Tại vì cô nhi đi làm tí là phải đi là được lấy bị được luôn trên áo vậy nọ. À chứ mà rồi cô đi đâu mà cũng được thà đi mà đấy nha. Bảo rằng mấy bé là để chú mà bảo là mà không đã. Đi đâu ra đi đi à đâu mà phải thà lại vậy. Còn cái này thua bị à đấy. Cái tôi là đi du học chơi thì mình chơi, tôi là đi bay mình xỉu, đi khám đi du học, chứ là mấy cái bay mình làm xỉu, không mấy bay mình làm xỉu. Ở dưới lúc sinh nào tôi là đi du học lúc này, cái tôi đấy nhà anh là cũng nhà bảo thành luôn là bọn nó, à bảo thành luôn là thế đó, anh ở đây bây giờ là nhà này nhà, bây giờ nhà thì nhà mình đóng tiền, nhà này để ra làm việc, khá dài là nó, thế rồi, nhà kia là qua đi đi là thế này rồi, thế rồi đi lên là mà khán này cũng xin rồi là bọn nó, khán này cũng xin đây cả nhà แกที่ไปบ้านมันนี่ท่านน่ะสาบอย่างไรนะฮะนี่กูท่านน่ะเปียจ๋าเนาะอกูท่านน่ะเปียจ๋าเนี่ยเขาจะว่าอีตัวเราเปียโดมาว่ากว่าบ่ดิอันนั้นนี่เนี่ยเปียโดมาว่าเราเหมือนแม้ท่านน่ะเปียได้หรือเขาท่านน่ะนี่เปียควายไปแล้วตัวเลยเว้ยเอาได้ลงเลยครับเนาะชอบเลยครับเออท่านน่ะนี่เปียควายแล้วอ๋อเราดิบ่จ๋าตัวเลยยาบ่ดอกว่าท่านน่ะเปียได้หรือเปล่าหรือลงดอกครับเนี่ยกูลงดอกกูพี่ก็ไปตัวเลยได้ไข่ดอกครับ เออมันก็ไอ้ลูกไต่ไข่ดาวไม่ชอบเว้ยเนี่ยตัวท่านน่ะเปียดาวน่ะเพี้ยนนี่ตัวแล้วเปลี่ยนได้มาเปียสุดเลยถ้าได้ตัวเลยเว้ยไต่จ๋าอยู่เนี่ยไอ้ตัวไต่เปียบาชื่อตัวลุกตะหน่าชื่อเว้ยเนาะบาแล้วไอ้ลูกนี่ไอ้ตัวนี้ชื่อเนี่ยลุกอย่างโหอย่างชื่อเนี่ยเราตัวดูมีไก่นี่จ้ะสรแล้วแม้ตัวเราจะแช่ไปเลยจะแช่หมดแล้วเลยมาหมดอย่างเนาะถ้าเราเนี่ยลุกขึ้นไปท่านี่ล่ะสุดไอ้ขาจะตัวลุกขึ้นดาวเนาะ ยุโรปบาบีมาတော့ดูมีตราเลยเว้ยไก่บุรุษตัวญีมุรุษดอกคาชาบาเนี่ยดูมีอะไรเนาะอะกูโหลမျိုးโหลเอ่อนึกว่าแชมป์ปีพิเกบุรุษดีเมียวๆเนี่ยรู้บาโหลช้างหลุดโหลเนี่ยတော့ดูมีไก่ซะเลยนะเนาะอีหน้านี่เนเน่ฉิดาบ่ฮู้หน้านี่เนเน่ฉิดาบ่เนาะบาบีมาเต็มฉิบ่าวเนี่ยเนาะเต็มฉิบ่าวสุเนเน่ฉิดาก็อ๋อยอเนี่ยหลุดตองตัดดีเนี่ยมีเนี่ยญาติไอ้หลุดเนี่ยก็เลยเอ่อกองบลาวนี่ไล่มา ไอ้เด็กขาจรอ่ะดูนี้เหรอเนเน่ปิดตาบ่ครับไอ้เนี่ยไอ้ละว่าซะท่าเอาเนี่ยยิ้มขึ้นเนี่ยซะท่าแล้วเนาะพอยิ้มไปเนี่ยนี่พี่รอปิดตาก็นี่พี่รอไอ้หลุမျိုးหลุตีอยู่เนี่ยพ่อพี่ก็ต้อนทําไปสุดเลยค่ะเนี่ยปิดตาจีเนี่ยลาไปพายน่ะเมพังลาแม้ปิดตากูเรียนปิดท่าเลยค่ะเนี่ยกูเรียนปิดตาแล้วตัวไว้เอาเลยนะปิดตาจีตัวนี้เปิ้ลพาได้เลยเปล่าจ้ะทุกคนเนาะถ้าโดยอย่างนี้เดียวจุดตาดิสิตาเคยทํามาแล้วร
ကျုပ်တို့ရံကဥကြည်ကောင်းပြောတယ်သူရဲ့မြောက်ဖက်ကနိုင်ကားတဲ့
insulere. A te lo solo dopo ti ho preso. Tu hai la diversità di lei più lucida, fai di più la fare. Tu hai il più lumiano. Tu hai il cibo a romorogare con il mare, con il trumo, la pacifica, con no. Però, ti so il cibo la vita. Però, ti so per il luogo, se tu non mi va, non cani pure, non cani pure. A me non cani pure, non cani pure, non cani pure, non ตุ๊บิละเนี่ยไม่กูไว้จุ๊บิพอกันนะกูไอ้เจ๋อเนาะไอ้โหลไอ้โหลเนี่ยแหละมาลงมันไม่ดีอย่างเนาะอ่าเค้าเนี่ยแหละลุยจุ๊บิเนี่ยไอ้โจ๊บิมาพอกันแล้วโหลเนี่ยก็ได้ไปลงมาลงกันแหละตุ๊บิเนี่ยรู้ว่าใช้มือสิล่ะแล้วใช้มือยืมทาล่ะใช้มือว่าล่ะเนี่ยโซอุจุยกูว่าเนาะคิดอ่ะบ่แหละใช้มือสิแล้วสิอีใช้มืออกก็ใช้แท้ๆเดี๋ยวเนี่ยเดี๋ยวไม่ติดก็ทาขึ้น เดี๋ยวดูอนาคตหาเดี๋ยวอนาคตหาได้ตัวอ้าวดูอะไรเนี่ยเดี๋ยวอนาคตเนี่ยอย่าเอ้าแทงมูจี้แค่แลไอ้บิบาอู้หลุตั้วเปียวพอหลุตั้วเปียวสุรุษิกูเอาไอ้หลุเปียวหลุอ่ะเปียวไล่ต่อแทงกูอ่ะเลยเว้ยอ่ะเค้าเนี่ยตุ้ยชิตั้วไปไม่ผิดอ่ะลุ่นเหนียวอย่างหลุตูเปียวมาพอหลุถ้าคือกูเล่นเปียวอู้หลุโหเนาะตัวอ่ะดูแทงกาไปสิเนาะถ้ากูด่าไม่ผิดมะค้าတော့พอหลุเอ้อหลุตัว อ่าแทงมูซาเราตึกเลยเวตูโลโกโลเวละซอแทงมูอ่ะเราไม่ทําชิวมันรู้ว่าไปทําชิวอ่ะตูสึกอ่ะโดนหน้าท้องนี่กูโหลดละซอหน้าไม่ท้องมาเลยจูจုံมาบ่เนาะหน้าไม่ท้องมูสึกเลยชิแกยายมูซาเปียวแทงมูอ่ะนี่ยายมูเปียวมาบ่เนาะแทงมูนี่ดีงั้นเราแกตูก็ไม่เอาย้ายละขอเปียวแค่เปียวซะบ่เป็นเมียยายชิซาเปียวไปพี่เดี๋ยวลูกพี่อ่ะแล้วเมียอ่ะเนี่ยเนาะเปียวมาบ่เนาะพี่เนาะก็ยี้อยู่อ่ะเลยเอ้อไอ้ยายมูแท้เลยเวตูอ่
မျိုးနဲ့မူတာတိုင်တော့ပေါ့ရဲတာတိုင်တော့ပေါ့ညာတော့ရဲတယ်ပြီးဆိုတော့ရဲမှာတော့ဗဇက်ပဲရှိတာမဟုတ်ဘူးဗဇက်ပဲရှိတာမဟုတ်ဘူးပေါ့ဓာိမ်မှုတွေဓာိမ်မှုတွေမှာတော့ဗဇက်ပဲရှိတာပေါ့တော့ဥပမာရဲကတော့တဏှက်ရှိတယ်လို့တဏှက်ရှိတာဆိုကဲစုလာဖမ်းလိုက်ဒါဆိုတော့ဖမ်းရတော့လည်းအကျုပ်ထဲထဲထားရင်တော့သူကလည်းရှိုံတော့ပြီးဘူးလေအဲအဲ့လိုမျိုးဖြစ်အောင်တော့ပါဘောလို့ကိုယ်စနစ်နဲ့တွားရပါဗျာလို့အဲ့ဒီစနစ်ကလည်းပဲသူကမသိချဘူးဗျာလို့မသိတဲ့အခါကျတော့ကိုကသူမိုက်လာသူကိုယ်ရှိလာဖိုက်တင်တာကိုဒါမတရားလို့မလို့မကျေနပ်ဘူးလို့ပြောရင်လည်း तू ကလည်းရထောက်ပါပဲလို့ကိုယ်လည်းရထောက်သူတော့မနေရဖြစ်ပါပဲလို့အင်းဒီလာချင်းရဖြစ်လို့ရှင်ကတော့ဒါတယောက်နဲ့တယောက်ဟာမပြေအေးတဲ့လူဖြစ်ပေါ်ပါဘောလို့အဲ့တော့ရမယ်ဖြစ်ရင်လို့အသာလေးပဲတွင်းတွင်းမသိပါဘူးလေဒီမိုက်ကိုကိုကတကူကျုပ်ပြလိုက်လေရတာပဲမိုက်ကလေးပါခက်တာပါလို့လို့ပြောဒါလည်းငုတ်ကန်တာပဲပေါ့နော်အဲ့ဒါတော့မဟုတ်ဘူးလို့ပြောရမှာဗျာနော်အဲ့တော့ဒါတော့အသေးဆုံးဟိုအနိုင်ယူမှုလေးကိုတုံ့ပြန်မှုပေါ့နော်ဘာလို့ဆိုအုတ်ကျော်ရေးစနစ်ရှိနေဆိုတာဒီအုတ်ကျော်ရေးစနစ်နဲ့ပဲသူကအုတ်ကျော်ရေးစနစ်ဆိုတာကုသပြဿနာရှင်းပေးဖို့အတွက်ဆိုင်မှုကိုဒီလိုရွေးပြရတာဗျာယာယီမှုရွေးပြရတာလည်းပဲကုသပြဿနာရှင်းပေးဖို့အတွက်ပဲဗျာနော်အမျိုးနယ်မှုတွေလို့သူကအမတ်တွေကိုရွေးပြရတာလည်းကုသပြဿနာကိုရှင်းပေးဖို့ကြီးတယ်ပဲဗျာနော်သူတို့အတွက်သူတို့အဲ့လိုခဏညာလားဗျာကျွတ်တော့ခဏညာလားဟုတ်လားအဲ့လိုဆိုရင်ကျွတ်တော့ပြဿနာကိုသူတို့ရှင်းပေါ့ကျွတ်လာကျွတ်တော့တော့လုံးလုံးနေရတာနဲ့ပဲရှင်းနိုင်ပါလို့ဗျာနော်အဲအဲ့ဒီဒီနေ့လေတိတ်တိတ်ဗျာဟုတ်လားတိတ်မတိဘလို့မခံနိုင်တဲ့အခါကျမှအခုခါရဲဆိုဟိုတိုင်ကြတယ်တော့ကြတယ်ဆိုဖြစ်တာပေါ့ဗျာအဲအဲ့လိုပဲဖြစ်တာပါဗျာအဲ့တော့ဒီဟုတ်ချွေးရေးစနစ်ဆိုတဲ့ဟာဒီလည်းပဲကျွတ်တော့အတိလည်းမရှိဘူးဗျာအဲမရှိတဲ့အခါကျမတတ်နိုင်ပါဘူးသူကကိုယ်ကကိုယ်ကငုံခံနေငုံခံငုံခံနေရဖြစ်ကြပေါ့နော်အဲ့လိုဖြစ်တာပါဗျာအဲ့တော့အဲ့လိုမဟုတ်ဘဲနဲ့တကယ်လူစီးစနစ်ကြီးမသိသေးတော့မှလူစီးရဲ့စနစ်ရဲ့အတိမဟုတ်ဘဲနဲ့လူတွေစုနေတော့မှမိတိုင်းပြည်ရဲ့ဖြစ်အဲ့ဖြစ်နေတဲ့တိုင်းပြည်ရဲ့စနစ်ကရှိတာမဟုတ်လားအဲ့တိုင်းပြည်ရဲ့စနစ်ကလည်းပဲကစိုင်းတော့တောက်ထဲမှာစိုင်းရွက်တွေကပါကွဲပြီးတာရှိနေတယ်ဗျာနော်ရှိနေဆိုဒီပြည်သူတွေအတွက်အကုန်လုံးကမဟုတ်တဲ့ဟာမခံရအောင်အတွက်ဟုတ်တော့မဟုတ်တာလုပ်တဲ့သူကိုရေးယူရတဲ့လုထားတဲ့စနစ်ပဲမဟုတ်လားဒါနဲ့တော့အကုန်လုံးနာတော့မဟုတ်ဘူးပေါ့ပြည့်စုံနာတော့မဟုတ်ဘူးပေါ့နော်တကယ်ကိုကိုလူတွေကိုယ်တိုင်တယောက်ချင်းကကိုကလူစနစ်ကိုလိုက်နာကြပါဒါလည်းပိုဖြစ်မှာမဟုတ်လားဗျာအဲ့လိုဆိုတော့ကဲကိုထဲတဲ့သူကိုကိုကနေပြီးတော့ပြန်ဆဲလို့မဖြစ်ဘူးကိုနှိမ့်တဲ့သူကိုပြန်နှိမ့်ဆက်လို့မဖြစ်ဘူးဟုတ်လားကိုကိုအဲပြောမစင်တော့အဲတတ်ဖြတ်တဲ့သူကိုကိုပြန်တတ်ဖြတ်လို့မဖြစ်ဘူးဟုတ်လားကိုပြည်စည်းကိုအဲနိုင်ကျင်ယူရတူကောပြပြီးတော့အပြန်ခိုးပြီးနိုင်ကျင်ယူလို့လည်းမဖြစ်ဘူးပေါ့ဗျာတော့အဲ့လိုလုပ်ရင်တော့ညာကတော့ငြိမ့်မှုပေါ့သူပြောကြမှာပေါ့တော့
အဲ့လိုဆိုတော့အဲ့လိုရတာမငြိမ်းတာဖြစ်တဲ့အတွက်ကြတော့အဲ့လိုကတော့ရတော့ပြရမှာမဟုတ်ဘူးပေါ့နော်အခုဒါစနစ်ကြီးကိုတို့ကလည်းအဲ့လိုဆိုနေတယ်ဒီစနစ်ကြီးပြောဖို့အတွက်ကတော့ပြောနိုင်အောင်တော့လုပ်တော့နေကြတာပေါ့ဗျာအလုပ်နေကြတယ်ဆိုရင်ဒါလည်းပဲအကောင်းဆုံးလုပ်ကြရဖြစ်နေပဲအခုအတိအနေထားရတော့လုပ်ကြတာပေါ့နော်ကောင်းပြီစနစ်ဒီစနစ်ကြီးအာနာရှင်စနစ်ကြီးပျောက်သွားပြီလို့ဆိုရင်တော့လုပ်တော့ပေါ့ဒါလူစနစ်တိုင်းတော့ကဲအဲ့လိုမျိုးလို့လောရမှာပါလို့ဆိုတဲ့အကြောင်းပြောရင်ဒီလိုစကားရလည်းသိရှိသွားပြီကဟုတ်တော့နားထဲမှာယူနေယူရောမယူနေလဲပြစ်ကြရောလို့ပြောကြတယ်ဒီလောက်တော့ပဲဒီလိုဆုံးကြတော့ပြည်တာနော်အဲဒါလေးပဲအဲကြားရတာပြင်ကြားဘူးရဲ့ဆိုတဲ့သဘောဆိုတဲ့ဝါသားတဲ့အချိန်မှနေတော့ပြင်လို့သာလို့ခေါ်ပြကြတယ်ဟာအာအာအာ